ตยานาจ้อดอมุลายะวนอธรรมชิมิวปองนุกะเนี่ยตยานาจ้อดอมุลายะวนอธรรมชิมิวปองนุกะเนี่ยจนเราย้ายจิตุเช่นธรรมะพระกันนี่พิจารณาดีแต่กูยังเสียเป็นเช่นเดียวกับพี่อาจีดีปากีตามีคนนี้ก็ด้วยมีขนาดกูด้วยวิธรรมเดียร์ดอมยาอุตานาตะกินทองงายานในเศรษฐกุกข้อใจเด็กจะทองตัวในเส้นกูกูเนี่ยตบูด้วยลาจังกูเย่บูดูหุ่นนี่ไงเป็นไงขนาดเราเข้าใจว่าต้องจ้านาดอกวิเนียปองนุกะลงเดียร์มาเจ้าเสียก็ ไปไหนขนาดเราเข้าใจว่าต้องจ้านาดอกวิเนียปองนุกะลงเดียร์มาเจ้าเสียก็นาดีไงยัตริสังไปจ้าตุรกีเลี้ยงนมีจะกูมาลูกเอ็มีแม่ยามพูนยานิบัญญัติยาปรมัตยาขนาดยารณติสัตยามีกูเสียรอชิมยาพิจิกาดูโจซาดีใจมาเป็นมาบ้ามันเนตเตอร์ตาตายาชีพิเตกาลาเสียรอพิจิกานาจ้ามยามีฮาดึงกระดามยาโตนิบัญญัติโนเปโกเชนเนมีจะคู่วันเนขนาดจัดเตยนิบัญญัติมันกันไปตัวอาลงสั่นเตอร์ดอมมุเนจ้าวาจิขมยา ทีนี้บ้านเนี่ยต้องเนี่ยสิตากีตาลิเซเนช่องเนี่ยตะกายอะไรแบบอะพูดเราจะพูดว่าลิเซเนช่องเนี่ยมโหดว่าผู้พิการเลยชอบเลยอะพูดทีนี้มาจังหวะเลยพิการว่าเลยไปผู้ก่อตั้งพรรคทีจังปลุกเอ็มในมาเลยตากีตาสุดเลยมิวโดมิวติดอยู่เลยตากีตาสุดเลยอุตส่าห์ ตุ้มยาเดตามากองมาเว้ยอะคุจิอาดาโดตาฟาริเมทมาเยตากีตาว่าจังเลยโยกี้เดตมียาไอ้ดอกตากีตาเยลูกจีนยากระถวยเดไอ้ดอกตุ้มยาเดตามากองมาไอ้ดอกนับวิโดเลเวจีนยากระชีกระถวยเดปีลงชันตาปีลงชันตาสุดเลยอุตส่าห์แต่ปีลงชันตามาเบลูปกุญโยมาชันตามาเลยเดชันตาเลยสุดเลยอุตส่าห์ไอ้ดอกกูน่าดงอ่ะปีลงชันตาเสียรอกาเลฟอดว่า พยายารณาเดียยารณาตังอายารณายารณาต้องมาหอไอ้ยารณาสุราพยายารณาเดียยารณาตังอายารณาลูกอุ้มยังกูน่ารู้มาหอจอมบ่อนี่พี่รออ๋อปีลงชันตาเสียรอรอยารณาดีหอบ่อนี่ไอ้ดอกสากีตาก็ถ้าการงมาดีเลยเว้ยยารณาดีพี่นี่ยี่จีบารี ยารณาเรื่องนั้นเราเสียรอพยายามยี่ยารณาเรื่องหอดาเลยพยายามยารณาเรื่องเดียยารณาเรื่องสังฆายารณาเรื่องยารณาเรื่องหอดาเลยนู่นล็อกอินมาเลยเว้ยยารณาเรื่องสิเดพยายามเดียสังฆายารณาเว้ยล็อกเอาเดียเนี่ยอะไรสิเดียพยายามยารณาเดียยารณาสังฆายารณาเรื่องนั้นต้องบ้าเว้ยล็อกอินเนี่ยอะไรพยายามเดียสังฆายารณาเว้ยไอ้ดอกพวกกูเรียกเนี่ย ยารณากูน่ะเสียรอว่าเราหอดว่าเลยยารณายาบุเอจีว่าเลยกูไปยารณายาบุเอจีเลยเอ้งาเลยยารณาก็เรามาเกาหมูงาเลยยารณาก็เราอุบามาตะพูดตุ้มยาเลสุขเลยงาเวียเลยยารณาบาเวดูเลยเว้ยตัวจะเปลี่ยนไปยังจะงาเวลุไอ้ดอกตากีจ้ากระดาษมาดียารณาไปยาบุเอจียารณาไปยาบาเลยเนี่ยพยายารณาที่ยารณาตั้งยารณายารณาไปยาบุเอจีว่า ยารณาไปง่ะเบลุปกุมโยมายามาเลยเดยารณาไปแต่เมื่อถ้าวิบัติหน้าเดียจริงอ่ะอัตุเตปกุมายารณาไปยะแม่จีเมจามาอัตุเตปกุมาโรมายาบุลาเดตะมุดิติสานเนกะยารณาไปยะพยาเยตยาเยสังกายะนับว่าตะขาควายไล่เดจริงกะพยากูอากูยามะเตยากูอากูยามะสังกากูอากูยามะเอ้ยโรอากูจะได้เอ้ยโร แต่ช่วงเราไปอากูอย่าอากูจะหาเพี้ยพยายามเตียสังกาโกล็อกอินเนี่ยก็เลยอากูจะพยายามอากูจะเลยเตียกูอากูจะเลยสังกาโกอากูจะอากูจะได้ยันนาบาไปไอ้ดอกอากูอย่าอากูจะหาเพี้ยพยายามเราเลยอากูบาเลยพยายามเนี่ยสิเลยเตียเลยอากูบาเลยเตียเนี่ยสิเลยสังกาโกเลยอากูบาเลยสังกาเนี่ยสิเลยว่าจะเลยเลยพยายามเนี่ยสิเลยเลย เตียกูเลี้ยงเนี่ยสิเลยเตียกูเลี้ยงเนี่ยสิเลยตาตาบ่าวเบียวจะบ่าวเบียอะคุณลายเอาเด็กกระดังมาดิตั้งการอ่ะเชื่อมยามยาโยกระดังมาดิว่าปริยาปริปาปริวีระตาธนาต้องอย่าชีบาดิตาธนาต้องอย่าชีเด่นเนี่ยก็ปริยาเนมีมาอุ้มเนี่ยมันที่เกี่ยวกับกูปริยาเนมีเย่ปริปายเย่ปริวีระเย่ตาธนาต้องอย่าชีบาดิตาธนาฮะปริยาตาธนาปริปาตาธนาปริวีระตาธนาตาธนาต้องอย่าชีเด่นเนี่ยก็ปริยาตาธนามาอุ้มเนี่ยมันที่เกี่ยวกับกู
သာသနာရဲ့ဒီသာသနာနှစ်ယောက်ကတော့ကိုယ်စိတ်ကလေးကိုယ်စိတ်တော့သူများစိတ်မစိတ်ခဲ့ဘူးဥပဇင်းကတော့ကိုယ်စိတ်ကလေးကိုယ်စိတ်ခဲ့တော့ကိုယ်စိတ်ကလေးဖြစ်ပုံတွေဟာအကုန်လုံးသိလာတော့ပရိပတ်အကျင့်နဲ့ပရိသာပရိပတ်သာသနာရဲ့ပရိဝေဒသာသနာရဲ့ဒီသာသနာနှစ်ယောက်ကတော့ကုန်စင်အောင်စိတ်ကလေးတွေတော့သိပါရဲ့ပရိယနယ်မြေမှာတော့မသိခဲ့ပါဘူးလို့ဒါကြောင့်မလို့အခုလာရောက်တဲ့ဒကာ
ပြီးတော့တောင်းမှာပါတယ်ဗျာပရိယာနေမြင်မှာဖရာပညတ်တော်ထားတဲ့အတိုင်းဟာဖြင့်မသိလို့ပညတ်တတ်များမှားသွားလို့ရှိရင်ဘွေမျိုးပါနဲ့ဖရာတပည့်တော်တောင်းမှာပါတယ်အဲလာပြီးတော့တကားကြီးတွေတကမာကြီးတွေကလည်းပရိယာကျွန့်ကြည့်တဲ့ပညာရှင်ပုဂ္ဂိုလ်ကြီးတွေကလည်းဟေးဥပဇင်းကြီးရေးသိအင်ကူကဥပဇင်းကြီးဖရာအသိဟာဖရာခေါ်အဆုံးနှုံးကဟောဒီလိုခေါ်ပါတယ်ဆိုတကမာကြီးတွေကလာပြီးတော့ ဥပဇင်းကြီးဒီလိုခေါ်ရတယ်ဆိုလို့ရှိရင်တဂမာကြီးတွေကလာဆုံးမှလဲလာဆုံးမှလို့ရှိရင်ဥပဇင်းဆရာပါပဲဥပဇင်းနာဂမှုအသင့်ပါပဲတဂါကြီးတွေကလည်းပရိယနေမြေကတကျွမ်းလိန်မာတဲ့တဂါကြီးတွေကလည်းပရိယနေမြေမှာပညာရှင်ပုဂ္ဂိုလ်ကြီးတွေသဲအင့်ကူကဥပဇင်းကြီးရေဖျားသိတဲ့အသိတွေဖျားပညာတော်ထားတဲ့အသိတွေကသမုဒိသစ္စာနေမြေကအဲဖျားခေါ်ဝေါ်သမုတ်ထားတဲ့ပညာကဒီလိုခေါ်ရတယ် ဆိုလို့ရှိရင်တရားကြီးတွေကလည်းပဲလာပြီးတော့ဥပဇင်းကိုဆိုဆုံးမအောဝါဒပေးလို့ရှိရင်ဥပဇင်းပြင်မှုအသင့်ပါပဲနာဂံပါမယ်ဥပဇင်းတို့ကဆရာရှားနေရပါတယ်အဲ့ဒါသံဃာတော်အရှင်မြတ်များကလည်းပဲဖရာတပည့်တော်သည်ပရိယမကျွန့်ကျင်ခြင်းကြောင့်ပညတ်တက်ကလေးများမှားသွားလို့ရှိရင်ဖြင့်သံဃာတော်အရှင်မြတ်များကလည်းပဲသင်ဥပဇင်းကြီးရေပရိယနယ်မြေကစာနယ်ကနေပြီးဒီလိုအသုံးအနှုံရှိရပါတယ် ဒီလိုလေးများပြင်လိုက်ရင်ကောင်းပါပဲလို့ဆိုလို့ရှိရင်ဘုရားတပည့်တော်ရဲ့ဆရာအာနိသင်ပါပဲတပည့်တော်ယူသည်ကိုင်းညွတ်ပါတယ်တပည့်တော်နာဂံမှုအသင့်ပါပဲတပည့်တော်ပရိယနယ်မြေမှာမကျွန့်ကျင်ခဲ့လို့ဘုရားအသိတွေကိုမသိခဲ့လို့ဘုရားအသိကိုမသိခဲ့ပါဘူးလို့ဥပဇင်းပရိယနယ်မြေမှာဘူပိတ်ခဲ့ပါတယ်လို့ဒါကြောင့်မလို့ဘုရားကလည်းဟောထားပါတယ်သာသနာ၃ရရှိတဲ့အနေကပရိယသာသနာပရိပတ်သာသနာပရိဝေ
Pariya sura ga ajong dia ba. Pariya ajong dia ga ni pido paripa ajong dia ba. Paripa ajong dia ga ni pido pariwira sura ga ajong pian lai do paripa ajong dia pian ajong dia ga ajong pian lai do pariwira ajong dia ba lo ajong dia sura paripa ba be pariya ba be. Da jaw mo lo pariya le pariya pinya shin ji di u sin lo ma be ba bu lo ma ti lo ba sa ma tat lo ba sa ro bu go pe ba ma ma ti u aku ਉਬਜ਼ੇ ਸਿਆ ਰੋ ਜੀ ਦੇ ਤਮਰੋ ਜੀ ਦੇ ਛੀ ਨੇ ਐ ਪਰਿਆ ਚੁੰ ਚੇ ਦੇ ਅਖੂ ਲੈ ਪਾ ਬਾ ਦੇ ਅਖੂ ਠੇ ਜੀ ਦਬਾ ਬੇ ਪਾ ਐ ਠੇ ਜੀ ਦੇ ਸੋਇ ਵਾ ਸੋ ਸੋਇ ਆ ਜੀ ਬਾ ਵਾ ਰੋ 30 ਵਾ ਰੋ 40 ਐ ਵਾ ਰੋ 40 ਵਾ ਰੋ 50 ਜਿਲੂ ਠੇ ਜੀ ਦੇ ਛੀ ਬਾ ਦੇ ਐਡੀ ਠੇ ਜੀ ਦੇ ਆ ਉਕਠਾ ਯੇ ਸਾਨੇ ਗਾ ਜਿਲੂ ਪਰਿਆ ਭਿਆ ਅਸੀ ਗਾ ਜਿਲੂ ਕਤੀ ਦੇ ਕਵਾ ਜਿਲੂ ਲੀ ਮਿਆ ਸਿੱਖ ਲੀ ਮਿਆ ਪਿਆਉਂ ਖੋ ਲਾਈ ਲੋ ਜੇ ਮੈਂ ਖੋ ਰਾ ਨੇ ਹੀ ਮੈਂ ਅਖੋ ਨੇ ਹੋੜੀ ਅਖੋ ਨੇ ਮਿਆ ਪਿਆਉ ਵੀ ਖੋ ਲਾਈ ਲੋ ਛੀ ਲੋ ਛੇ ਫੇ ਤੈਂ ਲਿਓ ਰੇ ਹੀ ਉਕਠਾ ਯੀ ਦੀ ਲੋ ਮਿਆ ਪਿਓ ਲਾਈ ਬੀ ਸੋ ਉਪਜ਼ੇ ਹਾ ਫੇ ਆ ਤੈ ਵਿਨ ਤਾ ਵਾ ਦਾ ਬੇ ਅਨੋ ਫਿਆ ਅਤੀ ਮਾ ਕੋ ਵਾ ਮਤੀ ਬੇ ਕੋ ਫਿਆ ਅਤੀ ਮਤੀ ਚੀਂ ਜਾਂ ਮਲੋ ਸਿਆ ਰੋ ਤਮਰੋ ਜੀ ਦੀ ਹਾ ਫੇ ਸੋ ਸੋ ਮਾ ਔ ਆ ਦਾ ਪੀ ਦੇ ਜ਼ਗਾ ਦੀ ਕੋ ਨਾ ਠੌਂ ਨੇ ਆ ਬਾ ਦੇ ਉਪਜ਼ੇ ਹਾ ਐਈ ਰੋ ਪ੍ਰਤੀਪ ਅਜਿਨ ਨੇ ਯੇ ਪ੍ਰਤੀ ਵੇਦਾ ਨੇ ਯੇ ਸਾਧਨਾ ਨਿਯ ਕਾ ਰੋ ਸਿੱਖ ਲੀ ਦੀ ਕੋ ਅਛਾ ਠਾ ਬੋਂ ਤੀ ဘာကြောင့်လဲဘာကြောင့်သိလဲတဲ့ကိုယ်စိတ်ကလေးကိုစစ်လို့ကိုယ်စိတ်ကလေးကိုစစ်တော့စိတ်တွေကိုသိတော့ကိုယ်စိတ်ကိုစစ်တော့သူများစိတ်ကြပါဘုံပြတာဘာကြောင့်လဲကိုယ်စိတ်ကိုစစ်တာဘုံဘုရားကလည်းဟောထားတယ်မင်းစိတ်မင်းစစ်သူများစိတ်ကိုမစစ်နဲ့သူများအပြစ်ကိုမရှုနဲ့မင်းအပြစ်မင်းရှုဥပဇင်းတို့အတိတ်ကာလတုန်းက46နှစ်လုံးလုံးဟာဖြစ်သူများအပြစ်တွေကြီးရှုခဲ့ဘယ်သူကမကောင်းဘူးပါကွာအလကားပါကွာဒီလိုအပြစ်ကြီးရှုတယ်ကိုယ်အပြစ်တော့ကိုယ်မရှုခဲ့ဘူးဗျာဥပဇင်း46နှစ်လုံးလုံးအခုဒီမှာ46နှစ်ကျော်တဲ့တကားကြီးတယောက်ရှိသေးတယ်အဲ့ဒါကကြီးလည်းအခု46နှစ်ကျော်ပါပြီဗျာတဲ့သာကိတကသာသာပါပြီဗျာလို့ तू ကခဏခဏရှောက်တယ်။ဦးစင်းလည်းပဲ46နှစ်လုံးကတော့အဲကိုယ်စိတ်ကိုမစစ်ခဲ့ဘဲနဲ့ तू များစိတ်တည်းကြီးစစ်ခဲ့တယ်ဗျာ။ तू များစိတ်တည်းကြီးစစ်တယ်။ तू များအတင်းတည်းကြီးပြောတယ်။ तू များမကောင်းကြောင်းပြောတယ်။ကိုမကောင်းတာတော့မပြောဘူး။ကိုကတော့ကောင်းတယ်လို့ထင်ခဲ့။ဘာကြောင့်လဲတဲ့ကိုယ်စိတ်ကလေးကိုမစစ်ဘူး။ तू များစိတ်တည်းရှောက်တယ်။အဲ့ဒါကြောင့်လို့ဖခင်ကလည်းမင်းစိတ်မင်းစစ်။မင်းစိတ်စစ်လို့ချင်းမင်းစိတ်ဖြစ်ပုံနဲ့အကုန်သိလာနိုင်တယ်။အဲ့ဒါကြောင့်မလို့ဖခင်ကလည်းဟောထားတယ်။ကိုနာတော့ကပြည်လုံးချမ်းသာဆရာတော်ကနေပြီးတော့အဲ
ยรณาตรงน่ะพญายรณเตียยรณตังฆายรณยรณสงฆ์มาฮ้อบ่เอ้อตู้เส้นก็တော့ปิสุบันเตียเปียเตียเบเตียฮ้อมาเลยโซดะองค์ตาถ่าลาเดะก็ไม่ติดดิฮ้อกันหนีไปတော့ปิลงชั้นตาเตียรอฮ้อไล่เตอ๋ออะดิมาอะดิอะตังนี่จ้าไล่เตพญายรณเตียยรณตังฆายงาติญะรอดิเตียซะเวงาเตียะทะพุโตยะเปียฮะเอ้อเอ้อดิเตียก็ตะคู่ยรณาก็หนีไปတော့อะคู่พญายรณเตียยรณตังฆายรณ ยรณาดีบาเวลูกดาก็ตมุฏิติสสาเนี่ยก็ยรณาရှိတယ်ဒီလိုကံတရားညာတရားနှစ်ဌာနကွဲသိမှာဘုရားကလည်းဟောထားတယ်အဲအဲဘယ်လိုဟောထားလဲတဲ့တမုฏิติสสาပရမติสสาနှစ်နယ်ကံနဲ့ကတ္တကွဲသိရဒါကြောင့်မလို့ကံနဲ့ကတ္တကွဲသိရင်ပရမติสสาတမုฏิติสสาသစ္စာနှစ်နယ်ဟာကံနဲ့ကတ္တကိုဒီလိုသိရဒါကြောင့်မလို့ပြဉ္ညာနဲ့ပရမနှစ်ခုဆက်သိရ ပညာပရမသိဝိတဲ့လူမြတ်မဆိုရဘူးတဲ့စောစောဆရာတော်ဖျာကြီးပြောသလိုပေါ့ပညာပရမသိဒီမှလူမြတ်မဆိုရဘူးပညာနဲ့ပရမကွဲသည်မှလူမြတ်မဆိုရတဲ့ပညာပရမစသိမှသိဓာတ်သူမှညတ်အဲ့ဒီတော့ဒါကသမုဒိသစ္စာဒါကပရမသစ္စာဒါကကံတရားဒါကညံတရားဒီလိုနှစ်နယ်ကံရဲ့ကတ္တရဲ့ကွဲသိပြီဆိုရဲအမြတ်ဆုံးတရားကြကြကံနေကြီးသိလို့ရှိရင်လုံးလုံးရရရှုံးဟော ဘာကြောင့်လဲသမုဒိသစ္စာတခုတည်းသိပရမသစ္စာနည်းမြင်ပါသူမသိအဲ့ဒီတော့ကံတရားညာတရားယရဏ၃ပါးတဲ့လောကီနယ်ကလည်းယရဏပဲဖရာယရဏရတရားယရဏရသံဃာယရဏရယရဏပဲသမုဒိသစ္စာနဲ့ဓကံနေသမုဒိသစ္စာနဲ့ကဒါကြောင့်မလို့ပရမသစ္စာနဲ့ကလည်းဖရာယရဏရတရားယရဏရသံဃာယရဏရယရဏပဲအဲ့ဒီတော့ဖရာကတော့ဟောထားတယ် ဖရာကိုအာကိုရမယ်တရားကိုအာကိုရမယ်သံဃာကိုအာကိုရမယ်ဖရာကတော့ဒီလိုဟောတယ်အဲ့ဒီတော့ဖရာကိုအာကိုရမယ်ဆိုဖရာမျက်စိလဲသံဃာကိုအာကိုရမယ်ဆိုသံဃာမျက်စိလဲပုဂ္ဂိုလ်ဒီပုဂ္ဂိုလ်ဒီအဲတရားကိုအာကိုရမယ်ဆိုတရားမျက်စိလဲဘာကြောင့်မျက်စိလဲတလဲတဲ့အခုကြည့်လေတချို့ဖရာမျက်စိလဲတာပြောတာလေ ဒီမှာကိုယ်အိမ်မှာကြောက်စင်းလို့ဖရားတွေထားကြဖရားကတော့စိတ်ပဲဟောစိတ်ပဲဟောတော့ဘယ်နဲ့ကြောက်လဲကြောက်စင်းလို့ဖရားကြီးရှိတယ်ဖရားကငါဤကိုယ်စားရုပ်ပွားတော်ငါဤဖရားတော်ကိုမြင်လိုက်လို့ရှိရင်ငါဤဖရားရုပ်ပွားတော်မြင်လိုက်လို့ရှိရင်ငါဖရားကိုတတိတံဝေကာရိယပြီးတော့ကုန်းဝစ်ချလိုက်လို့ရှိရင်ကံရတယ်ကုသိုလ်ရအောင်ဆိုပြီးတော့ငါမရှိသေးတော့ရုပ်ပွားတော်ဆိုတဲ့ဥစ္စာကိုကံတရားထားခဲ
أنا قوم بيرو وجه على لوشين كودو كانيا كانيا لا أريرو تشوها بيعم ياسي ليه سودا وسا بيها لي دي ما بيه سيف بيعا هورو دي بيعا رو إنغ بيعا ريرو ما بيعا غورو ما هو دو بيه بيعا ما ليه سويرون بيعا ما نبي رو هاو ما تيانة شتون سلا تيتان أري بيعا ما نبي رو جايشيو بيعا ما พญากันตะลิงาอสูรีมะดีหลอกดอมยามนี่บ่เอ้อนี่တော့โกยงะพญาတော့โกเป็ดเป็ดไปตั้วပြီးတော့ไจ้ชิยูตั้วไจ้ชิยูพญาตั้วมาဆိုတော့ဒါพญาမျက်စိလဲတာဘုရားမျက်စိလဲတာဆိုไจ้ชิยูตั้วပြန်တော့ဟောခရင်သဘုံနဲ့တွေ့တော့သေးကုန်ဒါဘာဘာကြောင့်သေးရလဲဆိုတော့ဘုရားမျက်စိလဲလို့အဲไจ้ชิยูตั้วရတယ်ไจ้ชิยูตั้วတော့ไจ้ชิยูသဘုံနဲ့တွေ့တော့ဟောသေးကုန်အဲ့ဒါဘာကြောင့်သေးတယ်ဘုရားမျက်စိလဲလို့ เออพญาเมษิเลยชวยกงพญาก็โกจิเลยดิโลဖြစ်ล่ะชวยกงพญาก็เม็ดတယ်လို့ดิโลထင်တယ်พญาပဲพญาကတော့เออစိတ်တစ်ခုလေးပဲအဲ့တော့ကိုယ်အိမ်ကဘုရားကလည်းชวยกงဘုရားလိုပါပဲစိတ်ပါပဲใจชิยูဘုရားကလည်းပဲစိတ်ပါပဲဒီကနေမှန်ပြီးဥတိုက်လိုက်လည်းပဲဘုရားကစိတ်ခေါ်ထားတော့အဲ့ဒါဘာကြောင့်လဲတဲ့မဟုတ်ဘူး ကိုယ်အင်္ဂဘုရားတော့မဟုတ်ဘူးကြိုက်ချင်ရောဘုရားသွားမှာရွှေဘုံဘုရားသွားမှာရွှေမော်တော့ဘုရားသွားမှာအဲ့ဒါတွေကြတော့အဲ့ဒါကပုံမြတ်တယ်လို့ထင်တယ်အဲ့ဒါပါလေတဲ့ဘုရားမျက်စိလေဘုရားမျက်စိလေကုန်ဘုရားမျက်စိလေတရားကရောတဲ့တရားကလည်းမျက်စိလေဘယ်လိုတရားမျက်စိလေတလဲတဲ့အခုအမြုံမြုံအယွာယွာမှာဝိပဿနာဝိပဿနာဝိပဿနာနဲ့တခါတည်းအားကြီးတယ် ويبدنا أثانية توني دا ويبدنا ويبدنا دا أثانية توني دا إيري دا
ဒါကြောင့်မလို့ဖယားရှင်ကိုတော်မြတ်ကြီးကလည်းပဲဟောတာတယ်သစ္စာ၄ပါးတရားတော်မြတ်ကြီးအမှန်တရားတွေသိမှမသိလို့ရှိလို့ရှင်ပြဟိုဆရာကပြောလဲဒုထောက်ပါမယ်ဒီဆရာကပြောလဲဒုထောက်ပါမယ်ဟိုဆရာကပြောလဲဟုံနုံနုံဒီဆရာကပြောလဲဟုံနုံနုံအဲအဲ့ဒီလိုတရားကြပြန်တော့လည်းပဲတခါတည်းတရားတွေဟိုတရားကကောင်းတယ်ဒီတရားကကောင်းတယ်ဖယားကတော့အကုန်လုံးတရားကြီးဟောဟောဒီတရားမှာတရားမှန်တယ် တို့တရားမှာတရားဒီလိုဆိုတယ်ဘုရားကတော့ဟောထားတာကတရားဟာတော့သဘောပေါက်သွားလို့ရှိရင်ညှင်းဖို့လဲမလိုပါဘူးဘာကြောင့်လဲတဲ့ဘုရားကအကုန်လုံးတရားကြီးဟောထားတာကိုဘယ်လိုတရားကြီးဟောထားလဲတကားချောက်ပေါက်အာယုံကအာယုံချောက်နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းမြင်တာလဲတရားကြားတာလဲတရားနာတာလဲတရားစားတာလဲတရားထိတာလဲတရားသိတာလဲတရားယူတာလဲတရားပေါက်တာလဲတရားလှမ်းတာလဲတရားထိုင်လိုက်တာလေးလဲတရားအိတ်လိုက်တာလေးလဲတရားအကု
le yada brahma thi da le atwe brahma ti da le dhamma brahma a kong lo brahma ji be a kong lo taya ji be ai do ho taya ga houte di taya ga houte a taya myesi le a da taya myesi le de lo kho a kong lo taya ji be tu taya ma ne nga taya ma ne mho paw tabo paw twa ye tissa li ba ya ye a ma me a taya myesi le tan ga ja bian lo le myesi le bian ne do phong ni ya myat de kwa ho pho do phong ni ya myat de ho phong ni ya ma ho ba hu kwa ho ti lo so de tan ga so ra ba phi le de phaya ai ayi ro chong tha tan ga yu ai ri do do tan do phong ni ya ma ho de he ho phong ni ya do ma ho pu ma myat pu ho phong ni ya be lo ni de so ra a da tan ga myat si le naw pi lo le be lo phit de le de do ga shwe chin kwa do ga tu dama kwa do ga kan kwa ai do da ga ma ji de ga da ka tan ga myat si le bya do shwe chin ga kaung ne do shwe chin ga tila tila ရှိတယ်ဘာမှမလုပ်ဘူးအဲ့ဒီလိုတကားတင်းပြန်လို့သူ့ဓမ္မတွေဘာတွေကကြာတော့ဘယ်လိုဖြစ်ပြောလိုက်ပြန်လဲအလကားပါကွာအလကားနေခြင်းတို့နေသွားခြင်းတို့ဟောဒီလိုဖြစ်တယ်အဲ့ဒါဘာလဲတဲ့သံဃာမျက်စိလေသံဃာဆိုတာဘာလဲတဲ့ဘုရားဣအရေတော်ခြုံထားတာဘုရားဣအရေတော်ခြုံထားတာကိုယ့်အလုကကိုယ့်စိတ်ကကိုယ့်အလုကသံဃာကြီးမှသံဃာပဲကိုယ်ကနေပြီးတော့ကိုယ့်စိတ်ကိုမစစ်ဖဲနဲ့ဘယ်နဲ့ကြောင့်သံဃာသွားပြစ်မှားလိုက်လဲဆိုတော့အဲ့ဒါသံဃာမျက်စိလေတယ်လို့ပြောအဲ့ဒါဘာလဲတဲ့ဖယားယရဏတရားယရဏသံဃာယရဏယရဏတွေလောကိနေကယရဏပဲအဲ့ဒီတော့ပုဂ္ဂိုလ်တွေယရဏတော့ယရဏသမှုတိသစ္စာနဲ့ကဖယားရဲ့ယရဏရဲ့တရားယရဏသံဃာယရဏယရဏတော့ဖြစ်ပါလေနဲ့ဖယားကိုလည်းမျက်စီလဲတယ်တရားတွေကိုလည်းမျက်စီလဲတယ်သံဃာတွေလည်းမျက်စီလဲကုန်ပြီကိုချိုးနေကုန်အဲ့ဒါဥပါဒဏ်တွေပြည့်နေပြီအစွန်းနှစ်ပါးမလို့အစွန်းနှစ်ပါးမလို့သုကံနဲ့သူသူပြုတ်တာသူလောက်တာသုကံကိုပြုတ်တာကိုကံသူပြုတ်တဲ့ကံကိုကိုကဝင်ပြီးတော့ရော့ပြီးတော့မလိုက်နဲ့အဲ့တော့ဘုရားကလည်းအကုသို့ကံကိုသို့ကံဒီနကံပဲတတ်တာအဲ့တော့ဒါကြောင့်မလို့သာကိတကဒဂရမတွေဘုရားလည်းမျက်စိမလဲပါနဲ့တရားလည်းမျက်စိမလဲပါနဲ့သံဃာကိုလည်းမျက်စိမလဲပါနဲ့လို့မျက်စိလဲသွားမှာဆိုလို့အတိပေးတာပါဗျာဥပဇင်ကစာမတတ်လို့သဘောဟောတာပါဗျာနဲစာကတော့ပိပိတုံကာကြီးကာသာကဲ့ပဲရောက်ညာတစ်ချမ်းပဲတောင်းဒီမဲ့ဥပဇင်တွေဘယ်လိုဖတ်လဲကဲကန်းကောင်စကားပြောလိုက်မယ်ဥဥက္ကဋ္ဌဆိုတာဟိုကနေပြီးဒီကနေပြီးတော့အဲလက်မှတ်လေးရဲစာလေးထည့်လိုက်တော့ဟိုကြောင့်ဒီကြောင့်စာထည့်လိုက်တော့ဥပဇင်းနာမည်မရေးတယ်လို့ဥပဇင်းကြီးခေါ်ရတယ်ဥဥက္ကဋ္ဌပဲလို့ရေးရပါလေဗျာဒီလောက်ပါစာမတတ်ပါဘူးစာတတ်လို့ဟောနေတဲ့ဓမ္မခရိကတော့မဟုတ်ဘူးဗျဓမ္မခရိကလို့တော့မထင်နဲ့ဓမ္မခရိကလို့တော့ဥပဇင်းဟာဓမ္မခရိကလည်းမဟုတ်ဘူးဘာကြောင့်လဲတဲ့အယုတ်ကြီးအရေးခလူသိရင်သိမသိရင်တရားရဆိုသံဝေကကြီးဖြစ်ပြီးတော့ကိုယ့်ဟာကိုယ်ကျင့်တာသူများဖို့မပါဘူးအတိတ်ကလာတော့သူများဖို့လည်းမပါဘူးသူများတရားဟောဖို့လည်းမပါဘူးတရားဟောခြင်းတဲ့စိတ်လည်းမရှိဘူးဥပဇင်အတိတ်ကလာတော့ဥပဇင်ဆရာတော်ကိုလျှောက်တပည့်တော်ဖရာတပည့်တော်သင်္ကန်းသုံးတယ်နဲ့တပည့်သလုံးရှိပါတယ်တပည့်တော်ဟာလားတပည့်တော်တပည့်တော်တပားနေပြရတယ်ဖရာတပည့်တော်ယာသာနုဘဝတော့အခုတည်းကမရွတ်တော့မဖတ်တတ်လို့ပတ်စင်နေများလို့မဖတ်တော့ဘူးဖတ်တော့ဖတ်ခြင်းတဲ့ဒီယာသာနုဘဆိုသူများရွတ်တော့ရွတ်ခြင်းတယ်ဗျရွတ်ခြင်းပေးတဲ့သူများရွတ်တော့ရှာလည်းမလိုက်တာဘာကြောင့်လဲတဲ့ယာသာနုဘဝတော့အခုတည်းကမလုပ်တတ်ပါဘူးအဲဘာကြောင့်လဲပရိယနေမြေမှာဘူပိတ်ခဲ့ဒါကြောင့်မလို့ဒဂရမတွေမျက်စိလဲသွားမှာဆိုလို့ဖယားကိုလည်းမျက်စိမလဲကြနဲ့တရားကိုလည်းမျက်စိမလဲကြနဲ့သံဃာကိုလည်းမျက်စိမလဲနဲ့အဲ့ဒီတော့မျက်စိလဲသွားလို့ရှိရင်ကိုချိုးနေကြအဲ့ဒါကြောင့်မလို့အခုမျက်စိမလဲရအောင်ဟာကိုအဲခန္ဓာမှာသုံးစလိုက်ရင်ညာစိုက်လိုက်လို့ရှိရင်ဖြင့်ဖယားလည်းမျက်စိလဲမှာမဟုတ်ဘူးတရားလည်းမျက်စိလဲမှာမဟုတ်ဘူးသံဃာလည်းမျက်စိလဲမှာမဟုတ်ဘူး
بجانب لدى سكري بيمتر هم انا موجهه تميا سيدي سلالي تميا سيدي سلالي سكوجو نجاح ادري كوجو منايا او اكون نوبي سو سانا ها فيا يرنا تيا يرنا سانا يرنا لا او نتي نتي دونغا ويبطنى كي ميوكي نونغا فيا يرنا تيا يرنا سانا يرنا تموتي تسانيغا فيا تيا سانا يرنا ربولين تموتي تسانيغا اكون نوبي سو سانا နှစ်ထောင်500တပတ်ပြန်လှည့်လာတော့ဘုရားသာသနာတပတ်ပြန်လှည့်လာတော့ကာလဝိမု ക്തി ဒီကံဒီကိုအကြီးအကျယ်လုပ်ပါလေဒါကြောင့်မလို့သမုဒိသစ္စာပရမသစ္စာကံတရားညာတရားနှစ်နှစ်နှစ်ကိုတွဲစီရမယ်ကံနေရင်သိပြီဆိုလို့ရှိရင်အမြတ်လည်းအမြတ်ဆုံးတရားမရအောင်အဲ့ဒီတော့ကံတရားညာတရားတရားနှစ်ပါးရှိတဲ့အနေကဩတာကံနေကနေတဲ့သမုဒိသစ္စာနေကဘုရားပြည့်ညတ်တော်ထားတဲ့သမုဒိသစ္စာလေးတတ်ထားပါလားကံနေပဲဒါကညာနေပဲညာတရားကံတရားနှစ်ဌာနရှိတဲ့ပြည့်ညတ်တရားပရမတရား လောကီတရားလောကုတ်တရားတရားနှစ်ပါးရှိတရားနှစ်ပါးရှိအဲ့ဒီတရားနှစ်ပါးကိုသိရမယ်စပ်ပြီးသိရဒါမှအမြတ်ဆုံးတရားရမယ်အဲ့ဒီတော့ခုနကတုန်းကလောကီဖယားလောကီတရားလောကီသံဃာမျက်စိလဲပုံကိုပြောသွားတယ်မလဲကြနဲ့ဖယားဆိုတာလဲကိုယ်အိမ်မှာရှိတယ်လားဒါကအဲအခုခေတ်ကြီးမှာဟိုသွားခြင်းဒီသွားခြင်းမသွားခြင်းနဲ့ဘေးတွေတွေ့ကြအဲ့ဒီတော့ဘေးတွေတွေ့ကြမှာလို့တို့တော့ဟိုမှာအဲ ဖရာမျက်စိလဲတဲ့ပုံကိုတော့သွားပေါ်ကြိုက်သေးရုပ်တွေပဲတဲ့အဲ့ဒါသွားခြင်းသွားပေါ်ဖရာမျက်စိလဲတဲ့ပုံဟိုဖရာကြမှာမျက်တယ်လို့ထင်တာကိုသွားပေါ်အဲ့ဒါရွှေဘုံဖရာလည်းသွားပေါ်အဲ့ဒါကုသိုလ်တော့ရပါတယ်အဲ့ဒါကံတရားကိုလောက်ကြပါကြက်ကြက်လောက်ပါဖရာမျက်စိမလဲပါနဲ့အဲလောက်ပါလို့အဲ့ဒါဖရာတရားသံဃာခုနယရနာကြီးမိတာတွေကဒါကလောကီဤယရနာလောကီဤကံအဲ့ဒီယရနာကဘာကိုအကျိုးပေးနိုင
لوغي سانغاو اغو ريزورا بيا اغو اجو بيناي نرا لوئي چان داغو لأ اجو بيناي نرا نائي چان داغو لأ اجو بيناي نرا دي اجو بيناي داك كانت ياريو دي اجو غاني بيرو نيبانو بوناي دلار ما بوناي ما بو لوغي لوغي بيا غالة شويرون بيا جي غالة من غوا فيغا نيسي زي جارو لوغي شويرون بيا جي من نبجيو توا قوي زو سو بيرو شويرون بيا جي لام بو نبجيو เจ้าเซนุพญาจีก็เลยแม้เตกานี้เสร็จๆพี่กว่างาณัฐพี่6ทักกูงาปู่บ่แม้กว่าแม้อเปรลีบ่มาจ่ายอ่ะอ๋อสุพี่တော့เจ้าเซนุพญาจีก็เลยไม่ปู่เออลอกีเตียรี่ก็เลยเว้ยเตกานี้เสร็จๆจักแก่แม้ณัฐพี่ตั้วတော့สุพี่တော့ลาไม่ปู่กัมปอได้เฉิงก็ตัวอโจไปแม้กัมมาปอได้เฉิงก็จ้ะတော့อายุมะอมะมะอซวยมะไม่สาติติจีก็อเปรลีบ่ต้นจ่ายတော့ไอ้อะไรเนี่ยเรียนบัดทุ ไม่สาก็อเปพูดกันเตียาก็อเปพูดราไม่พูดพญากูอาโกดาก็อเปไม่พูดเตียากูอาโกดาก็ลอกิเตียากูอาโกดาก็อเปเลบาพูดราไม่พูดกัมปอยะเมเตียลอกิตังกากูอาโกดาก็อเปเลบากูพูดราไม่พูดกัมปอยะเมเตียนัตติ6ทักกูผิดเมลุชันตาผิดเลยเมดากันเตียดิขันนางาบายุคนันเตียเป็ดดอมเมซอรออยุมะอมะมะอซวยมะไม่สาติติจิอเปเลบาต้นชายดออะไรเนี่ยไม่เกณฑ์ไหนเนาะ ဒါကြောင့်မလို့ပုံကိုယ်ဒီအာကိုရအာကိုကြောင့်အာထားကြတချို့တော်လဲအာကိုရအာကိုကြောင့်ရှာကြတယ်ဘိုးဘိုးအောင်အာကိုတယ်ပုပ်ပါကပုံကိုယ်ဒီအာကိုတယ်အဲဦးမင်းကျော်တို့အာကိုတယ်မင်းကြီးမင်းလေးအာကိုတယ်ပန်းစားပပန်းစားဘလူအာကိုတယ်အာကိုရအာကိုကြောင့်ဒါဒီအာကိုကြောင့်ဝိဇာကြီးဒီအာကိုတယ်တေဂါနီဆက်ဆက်ကြတော့ဒီဝိဇာကြီးတွေကနေပြီးတော့မုတ်စိတ်ကြီးတွေနဲ့လာပြီးတော့မင်းနှပ်ပြေသွားတော့ကွာ
ها نبي شوطا مضوى بنى دي ويزا جي اغولو تي غني سيزا جي ويزا جي كاكا نبي غا ويزا تانغا نبي غا بوى ميلو ويزا غا مبونا هو طوزا كنا ميغا مبونا هو نبي طوزا كنا ميغا اوما ميزا ندي جيني دا بيتا تروغا مبونا اديرو اغويا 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 بياري اغولا اتوين طوزا كنا ميلا اغولا ومين جولا اغولا ايه ميروري اغولا بوبو اغولا اغولا
တချို့များမျောနေတာစัจ္ကြမင်းနဲ့စัจ္ကြမင်းမျောနေသေးဗျဘိုးဘိုးအောင်လာမစัจ္ကြမင်းလာရင်အဲဒီစัจ္ကြတွေအာကိုနဲ့အဲ့ဒါတွေကပညာစัจ္ကြတွေမလာဘူးဗျအခုစัจ္ကြလာလွဲ့လာမှမသိကြဘူးအေးရောအာကိုရအာကိုကြောင့်တရားကဘယ်ဟာကိုအာကိုမလဲဒါတွေအာကိုတာကသမုဒိသစ္စာနည်းမြေကအာကိုရအာကိုကြောင့်ဒါတွေအာကိုကြောင့်တချို့တော့လဲမင်းကြီးမင်းလေးကိုအာကိုတယ်မြင်းမျိုးချင်းကိုအာကိုတယ်ဘိုးဘိုးအောင်ကိ
Logi dana go ago there. Logi tila go ago there. Logi bhavanari ago ya there. Kampo re chinkha to tu ro a chu pe nai de. Phaya ga ro ho tha de. Kama vajya kutu se. Yupa vajya kutu se. A yupa vajya kutu se. Ho sai phet le. Na pi ro. Phaya go ago ya me. Taya go ago ya me. Sangha go ago ya me. Guna dung ga. Phaya ye yarana. Taya ye yarana. Sangha ye yarana. Era loki ne ga. Yarana ji be. Tila. Tila. Sauti jane. Tila yarana. Tamari elong lo piano le tamari yarana loki slure osari puamya nida gale era vale yarana be yara be puamya phaya shin ko lo mya ji ke tu pyo da be dana ri nga pyu lai ta kwa de loki me gain ni nga puamya lai ta de twe ri nga hlu lai de kwa de nga hlu de hlu de hlu de ne puamya lai ta de nga twe ha tamautya pin le yi ga ne de นาตุยะเมียเดห่อถาบอตูปวามะไลตะล็อกกี้แม่เกนนี่กู้ตูดิย่ายตะเปยเปาะกองอ้าจิยะเมษิงาตะคาผ่องหลู่เดตะคาผ่องหลู่เดปวามะไลเดล็อกกี้แม่เกนเมษาแม่เกนอัตตะจิเนปวามะไลเดงาเมษิหลู่เดงาเมษิหลู่เดเนปวามะไลเดแม่เกนนี่หาเปมอบอกะเจกะเน่เดงาเมษิกะเมียเดปวามะดาโหล็อกกี้แม่เกนปวามะดากู้ตูดิย่ายตะอ้าจิยะลูเพชเปียนเนาะลูแม่นัดเพชเปียนเนาะละนาแม่งงงลีเพชเปียนเนาะงงแม่ อเปรลွတ်ตะล่ะไม่หลุบว่าจังไม่หลุบตะเลยเออลอกีอายุนี่เด้ไม่สาเดฐิจิไม่ปยุหลุนะปัวเมียเดกันเตียรีจิปัวเมียเดไอ้เหรอเอ้อล่ะบาเลยเดกันเตียรีอเปรนี้บ้าเนี่ยหลွတ်ตะล่ะไม่หลุบถ้าจังไม่หลุบตาเกตะกะตะกะธรรมะดิตาเกตะหลุเนาะปัญญะถั่วทาตุเมียเดตาอ๋อจู้ซ้ายินยะจังไอ้เหรอตุเมียเดตาอ๋อตาเกตะโซเดอุษาปี่ลุ้งช้ําตาเด ไอ้เนาะฉันตามะยรณายะยรณาဆိုတာပဲဟာလေလောကုတ်တရားနယ်ကခုနကတည်းကဟောတာကလောကီနယ်ကယရနာဟောတယ်အခုဟောမှာကလောကုတ်တရားနယ်ကဘုရားကိုအားကိုရမယ်တရားကိုအားကိုရမယ်သံဃာကိုအားကိုရမယ်ဘုရားရဲ့ယရနာတရားရဲ့ယရနာသံဃာရဲ့ယရနာသာသနာကရောတဲ့သီလရဲ့သာသနာသမာဓိသာသနာ ปริยะทานนาปฏิปทานนาปฏิเวราทานนาทานนา3อย่างเว้ยเอ้อล่ะซาตัดลงฮ้อနေတာမဟုတ်ဘူးဗျသဘောဟောခြင်းအဲ့တော့သေးသေးချာချာသမာဓိနားနေတာအဲသမာဓိနားနေတာဆိုတော့မနှောနေတာခိုင်းတာစိတ်နေတာခိုင်းတာနားနေမနားနေနားနေတာအခုပြောက်သွားနားနေတာလို့ရှင်အသာနားနေလေမနှောတဲ့ကိုတခါတည်းမျက်စိမှိတ်ပြီးတော့သဘောဟုတ်လားအဲ့တော့သိလေ စိတ်အလုံးတွေစိတ်အလုံးတွေပေါ်ပင်နေဖြစ်လာပြီအဲ့တော့ယရနာ၃ပါးရှိတယ်ဘယ်ယရနာလဲတဲ့အဲ့တော့အရေးအကြီးဆုံးအချက်ကတရားဓမ္မများသီလယရနာသမာဓိယရနာပညာယရနာသီလသာသနာသမာဓိသာသနာပညာသာသနာသာသနာ၃ရပ်ကိုတည်နိုင်အောင်လုပ်နိုင်မှာလောကုတ္တရာနယ်ကဘယ်လိုပုံကုမျိုးမှတည်နိုင်တယ်လဲတဲ့သာသနာ၃ရပ်အဲ့တော့ เบลุปกกุမျိုးมาตีနိုင်တယ်လဲဆိုတော့ရှေ့ကလည်းပြည့်ညတ်တွေကထွက်ရဲ့သေးချမ်းကတည်တင်းငါးကြောင်စကြံတင်ငါးဖျားခဲ့အခုနောက်ပိတ်ဆုံးသာသနာဘယ်ငါးတဲ့သီလသာသနာသမာဓိသာသနာပညာသာသနာသာသနာ၃ရတည်ရဲ့ပုံကဘယ်လိုပုံကမျိုးมาတီมาလဲတဲ့အသိရှိတဲ့ပုံကဘုရားဟောထားတဲ့တရားဟာအလကားဟောထားတဲ့တရားမဟုတ်ဘူးသတိပဋ္ဌာန်တရား၄ပါးရှိသတိပဋ္ဌာန်တရား၄ပါးကလွဲလို့နိဗ္ဗာန်ရောက်ကြောင်းတ
ตู่ต้าดิโหพ้อตัวเดซาลุတော့မရွတ်တာပါဘူးတချို့ဟောဥပဇင်ကကဲအဲ့ဒီဖရာနောက်ပိတ်ဆုံးသေကနိစဲစဲကိုဖရာပြောသွားတာဆိုဟန္တာဒါနိဘိကဝေဆိုတာအဲ့ဒါဟိုကဥပဇင်ကမရွတ်တာပါဘူးဥပဇင်ကတိုးတိုးချုပ်မယ်လေမင်းတို့အမြဲတမ်း
تتي تيانه اميرا كاتي ممينه ارا بارالو بيورا بالي لو لم يجدبو بارالو بيورا اميرا كاتي فياغا ما توار تيغاني سيسي دو دي لو غيونا شي اميرا كاتي ايدو تتي تيانه اميرا كاتي يا مي سو ممي ما ليو ما بو ما سا بينه تتي تيانه اميرا كاتي ايدو اكو لا يوت دي دغارغما دي تاكي تاغا دغارغما دي لي تتي تيانه فيا ما ثاري اتاي تتي تيانه اميران دلسيجي اتي كاتجا مي سو لو شي يي بيي ميتي غا لي تادنا 300 دي مي نا باو غا لي تادنا 300 دي مي نكاون باو غا لي تادنا 300 دي مي ليا باو غا لي تادنا 300 دي مي كو باو غا لي تادنا 300 دي مي منو غا لي تادنا 300 دي مي بي تادنا 300 كو دي مي لي سيلا تادنا دي لي مي تماري تادنا دي لي مي بينيا تادنا دي لي مي ديلو لوكي لي نه نيلو غا سيلا تادنا تماري تادنا بينيا تادنا ما هو بو يا ايدا كان ني ابي لي با نه لوت ملا لي وي با دي بي رو ما ملو بو ما لوت بو اي دي رو برمت تسا نه غا نيان نه غا ني بي رو سيلا تادنا تماري تادنا بينيا تادنا تي له بوكوا اتي تيا نه اميه دا ني له بوكو ما سيلا تادنا تماري تادنا بينيا تادنا تي دي يو يو دانا لي نه نارو له لوكي سيلا نه ما هو بو لا ده هو با ده كان ديا بي نيبان ياو چون ديا غا بي تادنا لي ده لوكي تادنا يا لوكو ديا تادنا يا تادنا 2 شي ده كان ديا ญان ديا دي كان كتا و ديا كان ني يا ญان ني يا 2 ني شي كان ني ญان ني 2 ني شي ده نك ญان ني سو ده عصا غا تيلا تادنا تماري تادنا بينيا تادنا اتي شي جا مي سو لو شين كنا دوما هو لايت ده بيا هو ده ญان دا لي ديا جا دا لي ديا نان دا لي ديا سا دا لي ديا تي دا لي ديا تي دا لي ديا โยราเลเตียปอกทาเลเตียไถนาเลเตียลั่นนาเลเตียไอ้ไล่ทาเลเตียอะกုံลุงอติရှိပြီဆိုလို့ရှင်ကိုယ်စိတ်ကလေးကိုအတိလေးနဲ့အမြဲတမ်းဖျားခိုင်းတယ်လို့အတိထားမယ်ဆိုလို့ရှင်မျက်စိနဲ့မြင်လိုက်တဲ့အချိန်ကဘာကိုမြင်တာလဲအသင်းကိုမြင်လိုက်တယ်အဲ့ဒီအသင်းလေးပေါ်ကိုစိတ်ကလေးတင်းငိမ်အောင်ထားနိုင်လို့ရှိရင်လက်ဦးစိတ်ကလေးကဘယ်လိုနောက်စိတ်ကလေးကဘယ်လိုဖြစ်လာတယ်လဲဆိုတဲ့ကိုယ်စိတ်က
ကိုယ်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 
ဘာကြောင့်လဲအပြောင်းဝေဒနာသာရှိတယ်အလုတ်ဝေဒနာမှာပါလို့အဲဒီတော့ဒါကြောင့်မလို့အတိထားမယ်ဆိုလို့ရှိရင်အသာနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကအသာမဟုတ်အတိလေးထားလိုက်လို့ရှိလို့ရှိရင်လက်ဦးစိတ်ကလေးကဘယ်စိတ်နောက်စိတ်ကလေးကဘယ်စိတ်နောက်စိတ်ကလေးကဘယ်စိတ်ဘယ်စိတ်ကြီးဘယ်စိတ်ကြီးဖြစ်သွားတယ်ဆိုတဲ့သဘောတရားတွေအကုန်သိလားနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်လို့နှာခေါင
ပြောတာပြောနေအသိရှိလို့လားတဲ့တို့လည်းမသီလသီလသာသနာတမာတိသာသနာပညာသာသနာသီပါတယ်လို့ပြောတယ်တကယ်တီးသလားတကယ်စိတ်ချရပါလားအပယ်လေးပါးကိုလွတ်ပါလားကိုယ်စိတ်ကိုမစိတ်ဖဲနဲ့သူများစိတ်တွေကိုစစ်သလားအဲ့ဒါကိုယ်စိတ်ကိုစစ်ရင်သိရောအဲ့တော့ငါအပယ်ကျင်းစီလွတ်ပါလားဆိုတာကိုယ်စိတ်ကိုစစ်သိသီလသာသနာတမာတိသာသနာပညာသာသနာသာသနာ၃ရာတီးနေတဲ့ပုံကငါ ကျင်းသည်သည်နားလဲမျက်စိဘောက်ကငါသာသနာ၃ရာတီးနေပြီသာသနာ၃ရာဆိုတဲ့ဥစ္စာဘယ်သာသနာလဲတဲ့လောကုတ္တရာနယ်ကသီလသာသနာတမာတိသာသနာပညာသာသနာဘုရားကလည်းဟောထားတယ်အဋ္ဌိသီလအဋ္ဌိစိတ်အဋ္ဌိပညာအဋ္ဌိဉာဏ်ထားအဋ္ဌိသီလအဋ္ဌိစိတ်အဋ္ဌိပညာဘယ်လိုပုဂ္ဂိုလ်မျိုးမှတည်နိုင်တာလဲတဲ့သာသနာ၃ရာယရဏာ၃ပါးအဲမျက်စိကလည်းယရဏာ၃ပါးတည်ရသာသနာ၃ရာတည်ရ နောက်ဘောက်ကလည်းယရဏ၃ပါးတည်နေရအဲနှာခေါင်းဘောက်ကလည်းယရဏ၃ပါးတည်နေရသာသနာ၃ရာတည်နေရလက်ရာဘောက်ကလည်းသာသနာ၃ရာအဲယရဏ၃ပါးကိုယ်ဘောက်ကတော့ယရဏ၃ပါးသာသနာ၃ရာအဲ့ဒီလိုတည်တဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်စိတ်ချရပါတယ်အပယ်လွတ်ပါတယ်အဲဘာကြောင့်လဲတဲ့
นอตีละตาธนาตมาริตาธนาปัญญาตาธนาตาธนาต้องอย่างตีตัวไปเลยไอ้นี่โหลปกกว่าตีได้ปกกว่าเบลโหลปกกว่าမျိုးมาตีနိုင်เนี่ยเตียเลยတော့တာပါတော့တာပါတော့တာပါဆိုတော့ဘုရားကဟောထားတာအဲသာလို့တော့ကိလေသာ 2 ပြုတ်သွားလို့ရှင်တက်ပြန်ဒိဋ္ဌိတာတချို့ကတော့စာလို့ပြောတယ်62ပါးသောအဲသတ္တရဒိဋ္ဌိဥစ္စေတာဒိဋ္ဌိဆိုလာဒါဒီပြောလို့ပြောတာရှိတယ်62ပါးသောဒိဋ္ဌိတယ်62ပါးသောဒိဋ္ဌိကဲရည်ပြစားဗေဒိဋ္ဌိဗေဒိဋ္ဌိလဲဆိုတော့ပြောတာပြောတာဒိဋ္ဌိ62ပါးသောဒိဋ္ဌိရည်ပြစားမှာဆိုတော့ခိုင်းလို့မရဘူးအဲဆယ်ပါးလောက်တော့ပြောနိုင်ရဲ့ဆယ်ပါးဆန်ငါးပါးလောက်တော့ပြောနိုင်မယ်62ပါး
ဖယားလက်တဲ့တုန်းကအမတညာကြီးတဲ့ပုဂ္ဂိုလ်ဖယားလည်းမရှိဘူးဖယားကဖယားလက်တဲ့တုန်းကတော့ဖယားသာဝကဘယ်လိုပုဂ္ဂိုလ်လဲဖယားကတော့ဖယားကရွှေညာတော့အတုလာအတုမရှိသဗ္ဗညုတရွှေညာတော်ရဖယားညာကိုမမေ့ဘူးဖယားညာကိုတဲ့အဲ့ကသာဝကမဟာသာဝကရှင်သာကြီးပုတ်တရားလို့ရှင်မောက်ကလန်တို့ငဲဒီပုဂ္ဂိုလ်ကြီးတွေကဖယားညာမေ့မလားမမေ့ဘူးမရဘူးဖယားညာရွှေညာတော်မရဘူးအဲသူတို့ ဖယားအသိမျိုးလည်းမသိဘူးဖယားကြီးရွှေညာတော်လည်းမရဘူးအဲအခုနောက်ပိတ်ဆုံးတာအဲ့ကသာဝကမဟာသာဝကပရိသမ္ပိတာမဲ့ကြီးတွေရသွားတဲ့ပုဂ္ဂိုလ်ကြီးတွေမဲ့ကြီးတွေရသွားတဲ့ပုဂ္ဂိုလ်ကြီးတွေကြတော့အဲအခုလည်းမရှိတော့ဘူးအဲအခုလည်းမရှိတော့ဘာကြောင့်လဲပရိသမ္ပိတာမဲ့ရတဲ့ပုဂ္ဂိုလ်ကြီးတွေမရှိတော့ဘူးဗျမြေရှုမိုးပြန်နေတဲ့ယဟန္တာကြီးတွေအဲ့တော့တချို့ပြောနေပြောတာရှိတယ်
ဥပဇင်းဟောစကားကြီးမှာဥပဇင်းတကားတယောက်ကဥမြဟန်ဆိုတဲ့တကားကြီးကပြဲ့ပြဲ့တော့ဥပဇင်းကအဲညနေဇောင်းကြတော့ညနေ၄နိုင်တိုးလောက်ကြတော့အဲ့ဒီမှာညောင်မင်း၄စိတ်ကနေပြီးတော့တကားတဲကိုအဲ့ဒီမှာကြွသွားတယ်နောက်ကတန်ခါအပားက၁၀ပါးပါဥပဇင်း၁၀ပါးပေါ့လေနောက်ကတကားကြီးကြီးပါဥပဇင်းတရားပွဲပင့်လို့သွားတယ်သင်းဘောဘောကပုံကပြောလိုက်တယ်တန်ခါ၁၀ပါးလား၁၅ပါးလားရှိ နောက်ပြီးတော့ဦးဇင်းနဲ့တကာကြောင်းလာပြီးတော့ကျင်းတဲ့တကမာကြီးလားတယောက်ရှိတယ်အဲ့ဒီတကကြကန်းစိတ်ကနေပြီးတော့သင်းမောပေါ်တက်မယ်လို့ကန်းစိတ်ကနေပြီးကားပေါ်ကဆင်းလိုက်တော့အာသင်းဆရာတော်ကြွလာပြီဒီလိုပြောတာဟုတ်သင်းဆရာတော်ဆိုတာတချို့ကတော့ပြောတာအဲရဟန္တာရဟန္တာသူများသမုတ်တာပါဗျာရဟန္တာရဟန္တာဆိုတော့သူများသမုတ်ပရမတ်သစ္စာနေမှာရဟန္တာရုံကြီးခေါ်သမုတ်တာပဲရှိစိတ်ကလေးတွေဘယ်လိုမှမသ
ดาละกว่าเลยยะหันดาเนี่ยยะหันดาဆိုဇာနဲ့ကြွားတော့မှာပေါ့တဲ့ကောင်းငင်ကလာမှာပေါ့တဲ့အခုတော့ခြေတော့ကမြင်းကြီးကလာလျှောက်လာတယ်အဲ့ဒါအဲ့ဒီပုံကိုစားစားစားတော့တတ်နေပါလိမ့်မယ်စားတတ်ပြီးတော့ဘယ်လိုပြည့်ရလဲဆိုတော့ဇာနဲ့အဖေညင်မကွင်းဇန်ဆိုတဲ့ဥစ္စာကမြင်းရှုမိုးပြန်ပြန်တာမဟုတ်ဘူးလောကီဇန်လောကုတ္တရာဇန်အကုသိုလ်စိတ်ကုသိုလ်စိတ်စိတ်ပြောတာမြင်းရှုမိုးပြန်တာအ
ada zaman apa ni mukwe bu, kau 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 dah tiri dah lulu balu luna, macam ni aja, ada tu mian sih tua show aja. Zaman apa ni mukwe bu, zaman sura usaha, aku tu sih ku tu sih jor, aku tu sih pi ni dia bawa dia kacau bawa, ayunga ayung cawan dia kacai dia kacai, mian sih bawa ni pi, sih tu bawa ni jaga, doa moha di sih pi ni dia, nasi ni nai lau sih dia di sih pi ni. Adanya nane jalan itu kaya, adanya itu bawa jaga doa moha di sini pun. Adanya nak kau nanti mana itu kaya, adanya bawa jaga nanti doa moha di sini pun. Nasi lain aja lah, si lain kau. Lain aja adanya salah itu jengah, jaga itu bawa jaga nanti doa moha di sini pun. Kau nanti tu nanti mana itu jengah, jaga doa moha tu itu bawa di sini pun. Mana orang zaman ini bau sungai itu jengah, zaman itu bawa jaga doa moha di sini pun. Air di sini tinggi dah balik itu sah, air di bawah balik aku tu sah, aku tu sah, aku tu sah. Banyak orang mana tu sah sih tu sah. กูสั่งยาได้สิกูตั้วมั้ยสั่งโซแล้วสักคุยเลยอ่ะเออสั่งเนี่ยอเปญเนี่ยไม่กวยอกุโตใส่กุโตใส่อกุโตสั่งกุโตสั่งอกุโตอาสาได้ปกอกุโตไปใส่กุโตไปอาสาได้ปกอกุโตสั่งอะแท้ๆสั่งกูไม่ได้แต่ชั่วสั่งกูมีชั่วหมอเปลี่ยนได้รู้เท่เนี่ยเอ้อล่ะว่าเลยอ่ะ
أوزن جورا باله هو تمام بقى فوقي دي جورا ساري لو تابي لو جا هذا زانة أبيني مكويه أيه لو أو ترو ما تيشا بيه زان سورا باله سيد إله ترو ما تي باله إيه زان سورا أوزا باله أكو تو سيد كو تو سيد فيا هو تا باله زانة كاما أوزا كو تو سيد يوبا أوزا كو تو سيد أيوبا أوزا كو تو سيد دي سيد دي ها زان سيد دي بيه ده كا أتيا كو تيم سيد دي أوكو ده كا شوبا كا أيونا أيون شونه تكيتين لوبا توزا موها ما أنا سودة سكالة ده زان سيد بس دي بون دي نيد سكالة ها دي ده نسأل لي نايشي لون ده نكا دي بون ما سنيو بيرو تيجين نيد إيكا كرا تي نيد بروسين بوكو دي بون ما تيجي ده جا مولو أكو تو سيد كو تو سيد أكو تو زان كو تو زان أكو تو سيد مياني فيعني سيد سيد سو سو كاما وزي أكو تو سيد مبجنه أكو تو سيد كلا لوبا سيد توزا سيد موها سيد دي سيد مبجنه إيه ده جا مولو زان سيد سودة أوزا كا ايه بلو بوكو مياما ياد ليه زان سي سو لغا يوبا وزيا كوتو سي يوبا وزيا كوتو سي كاما وزيا كوتو سي ايه دي سي جيغو ميلاي لو جين كي سيغاني سي كميارو بيورا ده هوبا يه يو كاما وزيا كوتو سي يوبا وزيا كوتو سي يوبا وزيا كوتو سي دي سي جيغو بيو بي فيا غور دي سي جيغو ايه زان سي جي كي يوبا وزيا كوتو سي سو لغا امين اتيغا بلو مين بلو ديني كاما وزيا كوتو سي بلو ديني لاري هو بلو دينا كورا لو كاما وزيا كوتو سي يوبا وزيا كودو سي يوبا وزيا كودو سي دي سي دي بي سي دي لي يوبا وزيا كودو سي بي سي لي دي سي دي مي لاي بي سو ما سي يوبا وزيا كودو سي دا تينيا لي شاو بيو اي جو دا جاو مرو دغا رو ما دي لي بي زان ابين ين كوي بو ايي جي با دي دا جاو مرو اكو تاكي تا غا دغا رو ما دي 24 ناي شي لو دي نك زان ني ميا يا جا دلا بي زان ني ميا يا ني دلي سو دا ادي بي با دي اي جو كو يا دي زان كو كو توا كو بيو لو تا كو يا كو ساو لو تا ري كو نيا كو ساو لو تا دا كا بي اين ساو لو تا دا لي كو بيو تا ري كان كا بي كان بيو تا دا لي 24 ناي شي لو تي نك كا دغا 6 باو كا ايون كا ايون 6 ني تك كاي تين ها بيين دوكا ويدنا لا مدي دوكا ويدنا لا مدي اوبكا ويدنا لا مدي بيญญ ني برما لا مدي مكوه تسا 4 با لا ممين نان يوك كو لا مدي اچاو تيا اچو تيا تسا 4 با لا ممين ممين ني جاو لو ميسي باو كا ني بي24 دي سي بيتي نيرو بلو مينو تي دارو فيالو ميزيا جون تي اشي مشيدي تي اري مين بي مشيدي تي اري تي مشيدي تي اغا بي تي اري لو ميزيا جون تي اشي ميزي نيرو مين لاي تي بيا اجاو اري يو سوا تاكي لاي تي يو يو چين تاكي لاي تي يو يو چين تاكي تي ازاني ناني تاكي تي اناني نخوني تاكي تي سلياني يادا سلياني تاكي تي قوني اتويني تاكي تي منوني دماني تاكي تي تاكي لاي တက်ခက်လိုက်တဲ့အချိန်ကသဘာဝသဘောတရားကိုသဘာဝလက္ခဏာမြင်လိုက်သလားသာမြင်ညလက္ခဏာကိုမြင်လိုက်သလားနားနဲ့အသားနဲ့ကြားလိုက်တဲ့အချိန်ကသဘာဝလက္ခဏာသိလိုက်သလားသာမြင်ညလက္ခဏာကိုသိလိုက်သလားနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အခါအနတ်ပေါ်မှာသဘာဝလက္ခဏာကိုသိလိုက်သလားသာမြင်ညလက္ခဏာကိုသိလိုက်သလားလျှာနဲ့ရတာနဲ့စားလိုက်တဲ့အချိန်ကလို့ထိုနည်းတူစွာပဲရတာစားခဲ့မှာရတာအိရုပ်ပေါ်မ
အကြောင်းတရားအကျိုးတရားသစ္စာလေးပါးကိုလည်းသိလိုက်သလားသဘာဝလက္ခဏာကိုလည်းသိလိုက်သလားသာမြင်ရလက္ခဏာကိုလည်းသိလိုက်သလားရတာစားခဲ့ကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တယ်အတွေ့ရုပ်ပေါ်မှာဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာသုံးခုလည်းသိလိုက်သလားခန္ဓာ၅ပါးကိုလည်းသိလိုက်သလားနာယုတ်ကိုလည်းသိလိုက်သလားအကြောင်းအကျိုးသစ္စာလေးပါးလည်းမြင်လိုက်သလားသဘာဝလက္ခဏာကိုလည်းသိလိုက်သ
ايوه دغاه 6 باو ايون غا ايون 6 ني تكاي تاي تكاي تاي اريا ميا ها بيه تيلا ساذنا تماري ساذنا بينيا ساذنا يرنا 3 با تي ني ده بوكو غا فيا يرنا يا تيا يرنا يا سانغا يرنا يا تيلا ساذنا يا تماري ساذنا يا بينيا ساذنا يا اي دي بوكو ميا جا رو با ري تي ني له ده فيا جاي ني تلت ده يرنا تي ني ايوه بورو زين ميا تي دا غا بيلو تي ني له ده ميسي باو غا
ဘာဇာနေရလဲဘယ်စိတ်တွေဖြစ်နေလဲဆိုတော့မရှိတဲ့စိတ်တွေဖြစ်မရှိတဲ့စိတ်တွေဖြစ်တော့မရှိတဲ့အကုသို့စိတ်တွေဖြစ်တော့မရှိတဲ့ဇာညာအဲအဲ့တော့24နှစ်ရှိလောက်တဲ့နှစ်ကဇာစိတ်တွေဖြစ်နေလိုက်တဲ့ဥစ္စာဘယ်လိုကြောင့်ဇာစိတ်တွေဖြစ်နေလဲမရှိတဲ့တရားကိုသွားမြင်တာဟုတ်ဘယ်လိုမြင်လဲမျက်စိနဲ့ရုပ်ရုပ်ချင်းတိုက်ခိုက်လိုက်ဘယ်လိုသွားသိလိုက်လဲစိတ်ကလေးကမျက်စ
ကျက်ကိုမြင်တော့ကျက်ကိုသိတယ်ဘယ်မြင်ဘယ်သိရေတွေမြင်တော့ရေတွေသိတောကြီးမြင်တော့တောကြီးသိကားကြီးမြင်တော့ကားကြီးရေလို့သိဓကမာလေးမြင်တော့ဓကမာလေးရေလို့သိချောတာလေးမြင်တော့ချောတယ်လို့သိလှတာလေးမြင်တော့လှတယ်လို့သိဝါတာမြင်တော့ဝါတယ်သိဒကာမြင်တော့ဒကာသိချောတာလေးမြင်တော့ချောတာလေးသိလှတာလေးမြင်တော့လှတာသိအဲ့ဒါမျက်စိပေါက်ကနေပြီးတော့အဲ့ဒီလိုမြင်နေတဲ့ပုံကိုဘာလဲဘယ်ဆံရထားလဲဘယ်ဟာပေါ်
أيوة نسي بوعا نبي رام ينادي تشين كاله بيا بيا رو بيا رو بيا تشو لبا بيا برما دي آجي بيا رو برما بيا مينو با مينه دكما مين دكما دي ده دكما مين دكما دي ده كوي مين كوي دي ده بيا برما دي مين عارو دكما مين دكما دي ده دكما مينو دكما ليه دكما جي ده مين مينو ليه جاكا سيبي لوبا سيبي دكما جي ده لبا دكما ليه مينو دكما لوبا سيبي ใจเนี่ยแต่หาได้เหมือนไล่ตัวหอยาก็โลภะสิทธิ์ผิดไม่ใจไม่เนี่ยแต่หาเหมือนไล่ตัวไม่ใช่เนี่ยสิทธิ์ผิดแต่หอยาก็เนี่ยโทสะโลภะเนี่ยโทสะผิดเอ้อดิโลภะเนี่ยโทสะผิดน่ะบ่จ้องผิดเลยแต่ทุกขเวทนาทุกขเวทนาอุปัคขเวทนาเวทนาต้องหมดไม่ติดหรอกติสสาลีบ่ไม่เห็นหรอกนานยกก็ไม่ติดหรอกปัญญาเนี่ยปรมะไม่กวยหรอกโมหะพุ่งล้วงเย็นจังหมดหรอกยาก็โทสะโมหะดิสิทธิ์ผิดเอ้อล่ะบ่าเลยสันสิทธิ์ขอเลยนะเ
အသာနဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကအသံပေါ်မှာကျိုင်းပြည့်တဲ့အသံလေးကြားလိုက်တော့လောဘမကျိုင်းပြည့်တဲ့အသံကြားလိုက်တော့မကြားကျင်တဲ့စိတ်ဒေါသအဲ့ဒီယာကနဲ့ဒေါသဘာကြောင့်ဖြစ်တယ်လဲအကြောင်းပြန်ရှာလိုက်တော့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခဝေဒနာမသိလို့ပညာပရမမကွယ်လို့သစ္စာလေးပါးမမြင်လို့အကြောင်းတရားအကျိုးတရားမသိလို့မသိခြင်းကြောင့်မလို့အသံပေါ်မှာယာကနဲ့ဒေါသမောဟဒီစိတ်
تغاشا بو ايوما او شونه تاكي تاكي دي بو مسكلي دي بي سي دي دي لاد ياغا سيكي دوزا سيكي موها سيكي ادى زا سيكي ادى سيكي دي لاد بوكو مانام ياغا دو ليما تاوى ميلاما بعدين لاد نزا سي بو كو دي لاد كو بيولو تاكا بيكان لاد ياغا كايا دوزا كايا موها كايا يسي بوكا يرنالي دي يامي بي يرنالي لوبا يرنالي دوزا يرنالي موها يرنالي كو يرنالي كو دوزا يامي كو سي نيوتي كو دوزا يامي ادى زا سي كو دوزا زانه ابيني مقويلو ايه رو زان سو راقا تيمه ميشو بيرو باما بيانو زان ليا زان سو ليا سيك ليا بيبو ما تيني لي سو ليا زان سيكو ايه رو اقو سو زان قو سو زان اقو سو سيك قو سو سيك فيا حوطا ايه رو اقو ها تقا چاو باوكا ازان تقو بجاري بيانو لي جاي نتده ازان لي جاري دو زايا نتده لوبا ما جاي من نتده ازان جاري دو دوزا ادي ياغا نه دوزا ဖြစ်တာဘာကြောင့်လဲတဲ့ဒုက္ခဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဝေဒနာသုံးမသိလို့ပြညာပရမမသိလို့မောဟဖုံးလွှမ်းခြင်းကြောင့်မလို့ယာဂဒေါသမောဟအတံမောလဲဒီတိုင်းဖြစ်တကား6ပေါက်ကအာယုံကအာယုံ6နဲ့တက်ခိုက်တိုင်းတက်ခိုက်တိုင်းယာဂဒေါသမောဟဆိုတဲ့ဒီစိတ်ကလေးတွေပေါ်တီးနေတယ်24နာရီရှိတော့တယ်နဲ့ကဒီစိတ်တွေတီးနေရင်ဒီကံမဲရှိဒီကံမဲရအဲဒီကံရတော့ဘယ်ကိုသွားမလဲတဲ့လောဘစိတ်ကဘယ်သွားမလဲတဲ့အပေလေးပါပိတ်တာဖြစ်ဒေါသကဘယ်သွားမလဲငရဲခံမောဟကဘာခံမလဲတိရစ္ဆာန်ဖြစ်အဲ့ဒါပါလေတဲ့ဇာစိတ်ခေါ်တယ်အဲ့ဒါကိုကြီးကိုပြုတ်လုတဲ့ကံကိုရကိုညှို့ကိုဆောက်လုထားတဲ့အိမ်ကိုနေရဘယ်အိမ်နေဆောက်လုထားရတယ်တဲ့စကား6ပေါက်ကအာယုံကအာယုံ6နဲ့တက်ခိုက်တိုင်တက်ခိုက်တိုင်အိမ်နေဆောက်လုထားတယ်ပြုတ်ထားတဲ့ကံဆောက်လုထားတဲ့အိမ်ဘယ်အိမ်နေလဲတဲ့24နာရီရှိလောက်တဲ့နဲ့ကမျက်စိကမျက်စိတကားနားတကားနှာခေါင်းတကားပဇာတကားကိုတကားမနောတကားတကား6ပေါက်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းလောဘအိမ်လဲဆောက်လုပ်လိုက်တယ်ဒ
ဒေါသအင်းနဲ့ဆောက်လုပ်လိုက်တယ်မောဟအင်းနဲ့ဆောက်လုပ်လိုက်တယ်နားနဲ့အသာနဲ့ကြားလိုက်တဲ့အချိန်ကလည်းအသာအင်းရုပ်ပေါ်မှာလောဘအင်းနဲ့ဆောက်လုပ်လိုက်တယ်ဒေါသအင်းနဲ့ဆောက်လုပ်လိုက်တယ်မောဟအင်းနဲ့ဆောက်လုပ်လိုက်တယ်နှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကအနတ်အင်းရုပ်ပေါ်မှာလောဘအင်းရဲ့ဒေါသအင်းရဲ့မောဟအင်းရဲ့ဒီအင်းပဲဆောက်လုပ်လိုက်တယ်လျှာနဲ
ساولو لايدي موها اين ساولو لايدي كوني اتوين اتيما لايدي جينكا اتوي يوفا ما لوبا اين ساولو لايدي دوضا اين ساولو لايدي موها اين ساولو لايدي مانوني دما نبوسون لايدي جينكا دما يوفا ما لوبا اين دوضا اين موها اين دي اين دي ساولو دارا كو ساولو دارا ان كوني ياب كو بيوري كان كو ياب كو سنو دارا بين يو دارا لوبا دوضا موها دي سيبشي ارى سان كور ارى اقوصو سي اقوصو سان كور ارى كويري لا دلوبا كويري بانو دارا صابو وشنو دارا لوبا دارا تو ساني دون كويري ما بدي سالي لوجه اقاي لك دوضا ارى دوضا لوبا جون ديا جون دوضا دوضا جون جون موها قونو انا ارى دولا كويري بزانيا كويري زانيا جدي لزانيا سيدي فيالا سيدي هول ايضا لوكا ماشيني لوزا ايضا ตากีตากะตะกาธรรมดิโกสิทธิ์สาโกสิทธิ์งารุบาดิบาอินีซอกลุถาตะเลเบกานีปิ่วถาตะเลเบซานีย่ถาเลโซดาเอดิซานียะถาโลชิงเนาะเอสิทธิ์ตาชะสิทธิ์ตาชะเบเลตะตากีตะเมจิกะเนนี้บาบีเนเปียตานลุเมจิกะเลเบตานลุเมจิเนนี้เนเปียดิสิทธิ์เดเมียเอยุนานะมะติปัญญะปรมะละมะกวยตัญญาฤดิติปิ่วโดดิโลเนเมโซยินเตกานีเซเซจะอาโกเสียมะชีบู အာကိုမီအာကိုရတခါတဲ့ကိုကြောက်စိမှုကြီးဒီအာကိုမဲရွှေတုံဖျားကြီးဒီအာကိုမဲဒါနာဒီအာကိုမဲသီလာဒီအာကိုမဲဆိုတော့အယူမအမမအဆွဲမမိစ္ဆာတိတိကျအပေတွန့်ကြလိုက်တော့တခါတဲ့အပေလေးပါဆုံးရမယ်ဗျအဲ့ဒီတော့သာသနာကြီးနဲ့မှီတဲ့အချိန်ခါမှာမနုဿတ္တဒုံလဘရာခဲ့သောတရားလူရဲလို့ဖြစ်လာတဲ့အချိန်ခါဒုံလဘတရားငါးပါးရအောင်ဟာကိုဒုံလဘတရားဆိုတော့သမုဒိသစ္စာနဲ့ကစာမတလို့မပြောတတ်ဘူးအဲ့
ตะกะมาจีติตะกาจีติอ่ะลูเยลุผิดละละล้านตรงล้านเลยมาจีลุผีจีเต็ดละลูเยลุผิดละละดงละบ่อ๋อพะยะศาสนาน้อมไปส่งศาสนามีละละดงละบ่อลูผีไปเนี่ยศาสนามีมะศาสนามีเปียนเนาะย่อเดลูแลผิดเดศาสนามีเดศาสนามีเปียนเนาะย่อเดตะมะยะระนาละปွင့်เน่มะต้องไม่ได้ญีมะต้องไม่ได้ญีเปียนเนาะย่อเดจิญญ์เนี่ยสิกคลิปผิดบ่ะจิญญ์เนี่ยสิกคลิป ကျင့်ဉ္ဇဉ်နဲ့စိတ်ကလေးဖြစ်ပြန်တော့ရောတဲ့ဟောလေးစိတ်ဖြစ်သွားတယ်လူရဲလို့ဖြစ်တာကတစ်စိတ်သာသနာကြီးမှီတဲ့ဥစ္စာကဒုံလဘလူရဲလို့ဖြစ်တာလည်းဒုံလဘဓမ္မယရနာတွေပွင့်လင်းတာလည်းဒုံလဘသဘောတရားတွေဒီသုံးသုံးမလဲမှီပြန်တော့ရောတဲ့ကျင့်ဉ္ဇဉ်နဲ့ဆိုတဲ့စိတ်ကလေးကလည်းဖြစ်ပေါ်ပြီးမှာဟောလေးခုကျင့်ဉ္ဇဉ်နဲ့ဆိုတဲ့စိတ်ကလေးဖြစ်ပေါ်ပြန်တော
ဘာကြောင့်လဲတဲ့ဆရာမှန်မှတန်တရာကပြမယ်ဘာကြောင့်လဲတဲ့ရှင်သာကြီးပုတ်တရားရှင်မောက်ကလာတို့လို့ပေါ့တိဋ္ဌိဆရာကြီးနဲ့သွားပြီးတော့သောတာပန်တည်းအတ္တတိရဟန်းနဲ့တွေ့လိုက်တဲ့အချိန်ကတည်းကသောတာပန်တည်းဘုရားရှင်ရောက်သွားတော့ပဋိသမ္ပိတာမဲ့ကြီးတွေရပြီးတော့ရဟန္တာကြီးတွေဖြစ်ကုန်တယ်အဲလက်ဝဲရံလက်ရံရံတွေဖြစ်သွားဘာကြောင့်လဲတဲ့ဆရာမှန်တော့အဲ့ဒါကြောင့်မလို့ဒုံလဘတရ
ဒီတော့ဘာနဲ့တော့ဘာငါတရားငါးပါးရတာအဲ့ဒါပါလေမနှုတ်သာတာတော့ဘာရခဲ့တော့တရားလူရလူပြက်လာတာတော့ဘာပဲလူပြေကြီးကနေပြီးတော့နတ်ပြေသွားနိုင်တယ်ဂျမသွားနိုင်တယ်နေဗန်သွားနိုင်တယ်တော့ဘာပဲအမေလည်းသွားမယ်အဲ့ဒါတော့ဘာတရားရလာသာသနာလည်းမိဖို့ဟာကြုံကြိုက်ဖို့အနံခဲရင်သာသနာလည်းအခုနောက်ပိတ်ဆုံးသာသနာတပတ်ပြန်လဲမိပြီဓမ္မယတနာတွေလည်းအမြုပ်မြုပ်လျော်လျော်ပွင့်လင်းတယ်သုံးဆုံးလ
မတ်တွေနဲ့တွေ့မှာသို့လို့အပြောပရမတ်တွေနဲ့တွေ့ပြီဆိုလို့ရှင်ကိုချုံနဲ့ပြန်ပြီသစ္စာလေးပါမရပြန်တော့ဘူး။ဘာကြောင့်လဲအပြောပရမတ်အဲ့တော့အပြောပရမတ်တွေကိုသဘောပရမတ်မဟုတ်ဘူး။အပြောပရမတ်ရဲ့သဘောပရမတ်ပဲ။အဲ့တော့အပြောပရမတ်ကသဘောပရမတ်ကသဘောပရမတ်မအရေးကြီး။အဲ့ဒါကြောင့်မလို့ဆရာမှန်နဲ့တွေ့လိုက်လို့ရှင်တော့သန္ဓရာကားပြန်မယ်။ဆရာမှန်နဲ့တွေ့လိုက်လို့ရှင်အဖြစ်ကျင့်တော့ကျင့်ရပါရဲ့တဲ့။ဆရာမှန်နဲ့တွေ့လိုက်ရင်ကိုချုံနဲ့ရောဘာကြောင့်လဲတဲ့။ဘာကြောင့်ကိုချုံနဲ့မှာလဲ။ကိုကျော်နေမှလည်းဆိုဥပဇင်တကားဒါဥပမာလေးပြောတော့ပါဥပဇင်အမေခါအလုံးမောင်ရွာကြီးမှာပရိယတ်တော်ကြီးကဟောတာပဲဥပဇင်ဟာ
ပရိယတော်ကြီးကိုသွားဟောတဲ့အချိန်ကပြန်လှည့်လာတော့ဘယ်ဆုံးလုံးမြင့်ကြံဝင်ဆုံးလုံးမြင့်ကြံဝင်တော့အဲဆုံးလုံးမြင့်ကြံသိန်းစံကြောင်းကြီးဆရာတော်ဖရာကသိန်းသိန်းကြောင်းကြီးကိုပေးတယ်အရှင်ဖရာဒီပေါ်စံဒီစံကြောင်းလုပ်ပြီးဒီပေါ်ကျင်းပါဗျာဆိုပြီးဦးဇင်းတို့ကနောက်ကသံဃာတွေနဲ့ယောဂီတွေနဲ့ဆိုတော့အဲအလုံးပုံရွာကနေပြီးဟောပြီးတော့တရားပြန်ပြီးတော့မြင့်ကြံဘက်ကလှည့်ပြန်
ناو تكا تيلا شين ثم بات بيرو هول ثم بات بيرو كرو أوزين كرو رو أي تيلا شين كا ناو رو سي سي بي مي ميان جي لاي دو بيغا تيلا شين لاي سو دو هول ديكا أمي نو يا دمي سو دا أمي نو يا دمي ادا تيلا شين ادي ما تو جين ناو تو وات مي لاي أوزين بيرو تا مي لاي أشين بيا لاي دمي رو رو بيا لاي أتيكا لاي كام بالا لاي دي بارمي لاي بالا لاي ตระอะไรสิเดะวริยะอะไรสิเดะสติอะไรสิเดะตีตบอะไรนิพพานตัวไหนมาบ่ล่ะตัวไหนมาเดะไอ้เหรอตัวไหนมาเดะตะกะมะรีเนี่ยนิพพานยาบ่ล่ะตะกะมะรีนิพพานยาไหนมาบ่ไอ้เหรอตะกะมะรีนิพพานยาไหนมาบ่ล่ะสุดแล้วปรมัตติสาเนี่ยมาตะกาเยตะกะมะเยไม่ใช่ตะกะมะเยตะกะมะใช่นี่ได้หรือไม่บ่มายา ตะกะมะชื่อนี่ได้นี่บ่มายาวตะกาชื่อนี่ได้นี่บ่มายาวตะกาเยตะกะมะเยสุดแล้วปัญญาตะกะมะเยรู้ตีนี่ได้รู้ชื่อนี่บ่มายาวตะกาเยรู้ตีนี่นี่บ่มายาวไอ้เหรอดาเนี่ยตะบี้เหรอตระวริยะตะติชื่อบ่ได้พะยะได้อติกะละกำปาบ่ได้พะยะได้ดีตะบอได้นี่บ่มายาไหนกูล่ะย่าเหรอย่าบ่ได้รู้ย่าบีเด้ญาสอพะยะเล็ดแท้กะศีลตาอีปุ๊กเตียรู้ศีลหมอกกะลันรู้ชื่อเด้รู้ သိသိဆရာကြီးနဲ့နေတော့ဆရာမနဲ့တွေ့တော့သရာလက်ပါရမီဖျားနဲ့အသင်ချေအနန္ဒကနေပြီးတော့ပါရမီတွေပြည့်လာကြဖျားကအမကြီးပြည့်လိုက်ရှင်မယံရှင်မယံပြည့်လိုက်ရှင်သာကြီးပုတ္တရာရှင်မယံပြည့်လိုက်ရှင်သာကြီးပုတ္တရာကအမပြည့်လိုက်ပညာရှိသူခမင်းပြည့်လိုက်ဖျားကရှင်မယံပြည့်လိုက်အဲ့ဒီလိုပြောင်းပြန်လှန်ပြီးတော့ပရိသတ်သမုပ္ပါကျင်လီကျဲစားလာကြရတယ်လို့သံဃာကြီးပြည့်လျှောက်လာကြအဲ့ဒီမှာအတိတ်က
ဒါကြောင့်မလို့သာဂိတကတရားဓမ္မတွေအရေးကြီးဆုံးအချက်ကအခုခေတ်ကြီးမှာပေါ်လွှဲနေအတုတထောင်အယောင်သသိမ့်ပြိအနန္ဒအဲဟိုကလည်းဝိပဿနာဒီကလည်းဝိပဿနာဒီကလည်းဝိပဿနာအပြောပရမတ်တွေများမှာဆိုလို့အဲ့ဒါကြောင့်မလို့ကြိုးစားပြီးတော့တတိထားကြပါအရိယဆိုတာအသံဖောင်းအသံထွက်တဲ့အသံကိုသိနေမယ်အရိယများအသံဖောင်းတာဘာသာထွက်တယ်လေဒီပုဂ္ဂိုလ်ကဒီလိုဖောင်းရင်ဒါအသံကိုဖောင်းရင်ဒါယုတ်မြင်လို့တော့မ
အဲ့အသံထွက်လာတဲ့သဘောတရားကိုသိရအဲ့ဒါကြောင့်မလို့အရေးကြီးဆုံးအချက်ကတရားဓမ္မများအဲဒုံလဘတရား၅ပါးရဖို့ဟာကိုခုနကတုန်းကပြောလိုက်တယ်ဒုံလဘတရားဟာဖြင့်ဆရာအရေးကြီးပါတယ်ဆရာမှန်တဲ့တွေ့လို့ရှိရင်ဖြင့်သစ္စာ၄ပါးတရားတို့များကြီးလေတဲမကြပါဘူးဘာကြောင့်လဲတဲ့ဖရာဟောထားတဲ့တရားဟာအမှန်တရားတွေဘယ်တရားလဲတဲ့ဖရာဟောထားတဲ့သတိပဋ္ဌာန်တရား၄ပါးတွေ့လို့၄ပါးရောက်တော့တရားမရှိဘ
အလတ်တဲ့သတိပဋ္ဌာန်တရားတဲ့သတိပဋ္ဌာန်တရား၄ပါးကလည်းကာယသတိပဋ္ဌာန်ဝေဒနာသတိပဋ္ဌာန်စိတ်တသတိပဋ္ဌာန်ဓမ္မသတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးနောက်ပြန်တစ်ခါပြန်ပြီးတော့နုပါဒနာခွဲကာယသတိပဋ္ဌာန်ကာယနုပါဒနာဝေဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာစိတ်တသတိပဋ္ဌာန်စိတ်တနုပါဒနာဓမ္မသတိပဋ္ဌာန်ဓမ္မနုပါဒနာတဲ့သတိပဋ္ဌာန်တရား၄ပါးကာယသတိပဋ္ဌာန်ကာယနုပါဒနာတဲ့အဲ့ဒါကပေါ်တာပါမြတ်သိဝေဒနာသတိပဋ္ဌာန်ဝေဒနာနုပါဒနာသရာကမြတ်သိစိတ်တသတိပဋ္ဌာန်စိတ်တနုပါဒနာအနာကမြတ်သိဓမ္မသတိပဋ္ဌာန်ဓမ္မနုပါဒနာဆိုတာဓမ္မအောင်သွားကုန်သူကအရထမေအရထတို့ရတယ်ယဟန္တာရဲ့လို့ခေါ်သမုတ်တယ်ပြညတ်အခုခေတ်ကြီးတဲ့မှာဘုရားလက်ထက်ကတော့ခေါ်သမုတ်ထားတဲ့ဟာတော့ပေါ်တာပါသရာကအနာကယဟန္တာရဲ့လို့ခေါ်သမုတ်ထားပါပြညတ်တယ်ပါစိတ်ကလေးတွေကိုတော့ဘလို့မသိကောင်းတဲ့တရားမျိုးမဟုတ်ပါဘူးစိတ်ကိုမြင်နိုင်တာအရိယာအရိယာရင်မှမြင်ကောင်းတဲ့တရားပုရုဇဉ်ပုဂ္ဂိုလ်စိတ်ကိုသိကောင်းတဲ့တရားမျိုးမဟုတ်ဘူးအဲ့ဒါကြောင့်မလို့အရေးကြီးဆုံးအချက်ကဒကာဒကာမများသာကိတ္တကဒကာကိုစိတ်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 သူများစိတ်တွေအကုန်သိလာတယ်အဲ့တော့ကိုစိတ်ကိုစိတ်ဖို့အချိန်ကြာလာတယ်အဲ့တော့ကိုစိတ်ကလေးကိုစိတ်ကြပါလို့အဲ့တော့ကဲ
كونا دونغا لوكي يرناري تيجالو كاني كاتا شارو كونا دونغا كاني هوبر اقوضو سي كوضو سي كوضو سي كاكونا لوكي ما كاني يغا لوشانا نشانا شمي اوزاغا فياغو اقوضي تيابو اقوضي تنغاو اقوضي تاغا كاني يغي جاوسينو فياغي نبي مبونا شويرو فياغي نبي مبونا ومن جو ندي اقوضا نبي مبونا ويزاجي دي بوبو او نو اقوضا نبي مبونا نتروى او ماني يغا تروى بونا نسوى لين يورا تروى نبى بونا نسوى لين يورا بيرو مبونا بدر بونا نسوى ايه اقويا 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 نبغى لانه جالي تشينكالا فيا يتيا يزنغا يكين انظارا نكوني نانتي مانعتي تشينكا فيا يتيا يزنغا يكين انظارا ليانين يزنى سالك تشينكالا يزا يوما فيا تيا زنغا كين اونا لغو ديانا فيا تيا زنغا اقولك كين انظاري سالنا سويا لديه بزانا لديه كين او فيا فيا يانا تيا يانا زنغا يانا يانا سوما تيوى هولي เออศีลศาสนาตมาริศาสนาปัญญาศาสนาและตีตัวเบลุปกุมมาตีดาเด้พะยาฮ้อท่าเด้ตริปฐานเตียลิบาเนี่ยอติชื่อเด้ปกุมยุมมาดาเด้ตบาวะลักษณะตาเมญญะตบอเตียศีลเด้ปกุมยุมมาดาเด้ศาสนาต้องอย่าตีไหนมาเด้ตะชั่วว่าโตแล้วเวศาสนาต้องอย่าตีเด้ลูกเปียวลิเปียวศาสนาต้องอย่าตีดากะโลกีศาสนาโลกุเตียศาสนาศาสนาเนี่ยสิบาเด้ อริยะตูรก็เหมือนกันจิญญาอัฏฐุเตยอกิปกุญญาก็อัจฉิเนี่ยวินเนี่ยยอกิปกุญญาก็ศาสนาต้องอย่าตีบาเรเบลุตีตะเลศาสนาต้องอย่าสรอกก็ตอดาบาญีตอดาบาญีตูก็อติอเมรังโหตีนี่แหละพระยาก็ฮ้อท่าเลยสภาวะลักษณะตาญญะลักษณะลักษณะชื่อไอ้เหรอสภาวะลักษณะโซราเบยอะไรเนี่ยนี่น่ะวิปัสสนาเตยจิญญาอัฏฐุเนี่ย เจญญะอัฏฐุเตปกกว่าตบาวะลักษณะเมียนนี่เบลุเมียนนี่แหละยุคตบาวะยุคอิลักษณะนานอิลักษณะอตุบาอิลักษณะอตุบาอิตบาวะลักษณะ 3 อิสัตตะตันนะมหาพุทธตัจจีเลบาบ่มาชาไล่แต่ฉิงคาจ่อกะนะอุสึกก็ต้นเนี่ยต้องเนี่ยทุ่งเนี่ยจีนเนี่ยอ่องเนี่ยลูกดิโลติกะนะอุสึกก็เบมาชุตะเลเดอานาปานะสติกูอยู่ไล่แต่อิสัตตะตันนังก็ต้นเนี่ยตะบอบะหิดากะกานปูไล่แต่ตะบอต้นเนี่ยตะบอลิกานเนี่ยตะบอลิต้นเนี่ยตะบอลิกานเนี่ยตะบอลิตะคูปี้ตะคูตะคูปี้ตะคูตะคูปี้ตะคูเออดาติจาจาไทมามะลาတော့อောက်กะอามาเนี่ยกูเนี่ยต้วยไล่แต่ฉิงคาจ่อ เวรณาผิดลาတော့นานกานาติยาต้นเนี่ยกันเนี่ยตีนี่เนี่ยนามณีနိုင်တော့ဘူးเวรณาตั้วပြီးတော့นานตั้วတည်လိုက်ပြီသူသဘောနဲ့သူပြောင်းသွားတာကိုယ်မလုပ်ပါဘူးตั้วပြီးတော့တင်းနာပေါ်တော့တင်းနေလို့တည်တယ်တင်းနဲ့သဘောတရားကိုသဘောကိုဆုံးလိုက်ကြည့်တင်းနာဆုံးသွားတင်းနာကပေါ်လာတော့တောင်းနာပေါ်လာဗျတောင်းနာအဆုံးလိုက်ကြည့်ထုံနာပေါ်လာဗျအဆုံးမဲ့လိုက်ကြည့်ဓာတ်ကြီးလေးပါကိုယ်စင်အောင်လိုက်ကြည့်ဝိပဿ
لو تين لاره بيلو بيلو سوم واره تاو ناگا بيلو بيش لاره بيلو سوم واره ثبوري كونسي عندي رو ادي لو تي رو ثبوري ياري كو فيا هو تار ثبوا لكنا لو هو تار ثبوا لكنا زورو ايدو جينيا اتو تي بوكو تري بتان تيا ليبانه لاي لاي تي جيما نكام باو كا ني بيرو لا اودون وارو انا بانا تري كو يودا تون نه كان نه تي نيدا كايا تري بتان جا جا تاي ما ميا لاره جينكا ويرنا توا بينا نيو بي تي لاي تاكا ويرنا تري بتان အဆုံးအဆုံးလိုက်လိုက်တဲ့အချိန်ခါကျတော့ဆုံးဆုံးသွားတာလေသိလိုက်တာဒုက္ခကုံဆုံးသွားတဲ့နေရာလေးရောက်သွားတော့စိတ်ကလေးတင်းငြိမ်လိုက်တဲ့အချိန်ခါစိတ်ဓာတ်သတိပဋ္ဌာန်ဝေဒနာသိတာဝေဒနာသိတာစိတ်ကလေးတင်းငြိမ်ပြီးတော့
دوكا كونسون توابي سيكلي يا بيرو ايجا كلي كانزاني دا سيدا ليكا ناو دكا اتي دفا بولا بيانو او دفا وا تو دفو با لا تو دفو نتو نها دوكا نتو كا كانزاني با لا سو دا تو دفو تو صاوني با لا لو دفو و تي ليكا دما تري بيانو دفو ديا لي و تي يو دفو نان دفو تي ليكا دما تري بيانو تري بيان ديا لي با صو اي دي تري بيان ديا لي با صو اون جي لاي صو اون لاي جو اي دي بو ما تري بيان ديا لي با جي توا جي توا دا اي تشينكا جا دو دفو ري توي بيلو دفو ري توي لا لي بتوي اي دفو ديا ا بو اي دفو ديا تي زو اي دفو ديا وا يو اي دفو ديا دفو ديا ري توي لا اي جو دات اي دفو ديا ري بيا جو دات هو دا او بتوي اي دات اي لكنا ا بو اي دات لكنا تي زو اي دات لكنا وا يو اي دات لكنا တက်လက္ခဏာသဘောတရားတွေသဘောသဘာဝလက္ခဏာတွေတွေ့ပဲလို့တွေ့လာတယ်အော်တင်းနဲ့တောက်နဲ့ထုံနဲ့ကျင်းနဲ့ပထဝီတက်ဤသဘောတရားဟာတင်းလိုက်တင်နာကပေါ်တင်နာကပြတောင်းနာပေါ်တောင်းနာကပြထုံနာကပေါ်ထုံနာကပြအောက်နာပေါ်အောက်နာကပြကြိုက်တာပေါ်ကြိုက်တာကပြကြက်တာပေါ်ကြက်တာကပြချွေးတွေကြလာတော့ချွေးကြလာတာကပြပူတာပေါ်ပူတာကပြအိတာပေါ်အိတာကပြလှုပ်တာပေါ်လှုပ်တာကပြတွန်းတာပေါ်တွန်းနာကပြကန္နာပေါ်ကန
ပြတ်တဲ့သဘောတရားတွေမြင်လားတက်သဘောတွေမြင်လားအဲ့ဒီတက်သဘောတရားတွေခဏပြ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 ပြပြလာတယ်တင်းတယ်တောက်တယ်ထုံတယ်ဆိုတဲ့ဥစ္စာဟာအဆုံးအဆုံးလိုက်ထားတော့တင်းတာပေါ်တင်းတယ်လို့သိတဲ့စိတ်တင်းတာလည်းပြတ်သွားတင်းတယ်လို့သိဖို့လေပြီဩနာနဲ့ယုံနဲ့တထတိပြပြီတထတိပြက်ပါလားပြစ်တာနဲ့ပြက်တာနဲ့အဲ့ဒါသိပါဩပြစ်လိုက်ပြက်လိုက်ပါလားဓာတ်ကြီးလေးပါကလည်းအစ္ဆတသဏ္ဍာန်ကမဟာဘုဒ္ဓဓာတ်ကြီးလေးပါကလည်းပြစ်လိုက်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 ပြစ်ပြက်နေပါလားသိလားပြီပြစ်ထာနဲ့ပြက်ထာနဲ့သိလားဗဟိတအာယုံကအာယုံ၆နဲ့တက်ခက်လိုက်တာမျက်စိနဲ့မြင်လိုက်တာကလည်းအစ္ဆတသဏ္ဍာန်မဟာဘုဒ္ဓဓာတ်ကြီးလေးပါဘောကပြစ်ထာပြက်ထာမြင်သွားမှအဆုံးသဘောတရားတွေသိလားမဗဟိတကြပြန်တော့လဲမြင်လိုက်တဲ့ချိန်ကမြင်အစင်ကလည်းမြင်ပြီမျက်စိကလည်းမြင်ပြီပြက်အစင်ကလည်းပြက်သိတာလေးကလည်းပြက်မြင်ပြီပြက်ပြန်ပြီအတန်တစ်ခုကြားလိုက်လဲကြားပြီပြက်ပြန်ပြီအနတ်တစ်ခုနားလိုက်နားပြီပြက်ပြန်ပြီလျာနေရတာနဲ့စလိုက်လဲစားပြီပြက်ပြန်ပြီအတွေ့တစ်ခုထိလိုက်လဲထိပြီပြက်ပြန်ပြီဓမ္မတစ်ခုသိလိုက်လဲသိပြီပြက်ပြန်ပြီမျက်စိတကနားတကအခုတကား၆ပေါက်ဖြစ်တာဖြစ်တာဖြစ်တာပြက်တာဒါမြင်လားတခါတဲ့အစ္ဆတသဏ္ဍာန်ကလည်းဓာတ်ကြီးလေးပါပေါ်လာတဲ့အချိန်ကဖြစ်လိုက်ပြက်လိုက်ဗဟိတလည်းဖြစ်လိုက်ပြက်လိုက်တလောကလုံးဟာဖြစ်ဖြစ်တာနဲ့ပြက်တာနဲ့ဒါပဲရှိတော့မျက်စိဘောက်ကမိမပဲယောက်ျားပဲမရှိဘူးဖြစ်တာနဲ့ဖြစ်တာနဲ့ဖြစ်တာနဲ့ပြက်တာနဲ့မြင်ပြီးပြက်ကြားပြီးပြက်နားပြီးပြက်စားပြီးပြက်ထိပ်ပြီးပြက်သိပြီးပြက်ဖြစ်တာပြက်တာပြက်တာပြက်တာအဲ့ဒါပါလေတဲ့ဝိပဿနာညာဝိပဿနာစိတ်ခေါ်တယ်အဲ့ဒါဝိပဿနာပညာခေါ်တယ်အဲဖြစ်တာပြက်တာဖြစ်တာဝိပဿနာညာဝိပဿနာစိတ်ခေါ်တယ်အဲ့ဒီတော့မှဩကြည်စားဆင်းရင်ပြီးဝိပဿနာညာဝိပဿနာစိတ်ဖြစ်ပြီးမှလောကုတ္တရာမဲ့ကိုကုနိုင်တယ်အနှုတ်မို့လောကုတ္တရာမဲ့ကိုမကုနိုင်ဘူးဖြစ်တာပြက်တာမှမမြင်လို့ရှိရင်ဖြစ်ပြဖြစ်တာပြက်တာမမြင်လို့ရှိရင်ဖြစ်ပြက်ဆုံးရမယ်လို့ဘုရားဟောတယ်ဖြစ်ပြက်ဆုံးရမယ်တဲ့ပြက်ပြက်ဆုံးရမယ်ဆိုတော့အဲ့တော့ဩမျက်စိကလည်းဖြစ်ပြီးပြက်နားကလည်းဖြစ်ပြီးပြက်နှာခေါင်းကလည်းဖြစ်ပြီးပြက်ရုပ်နဲ့နာနဲ့ဟာတခြားတစ်ဖြစ်ပြီးတခြားတစ်ပြက်ပါလားအဲဖြစ်ပြီးပြက်နေတယ်ခန္ဓာတွေကလည်းဖြစ်ပြီးပြက်တယ်ဓာတ်ကြီးလေးပါကလည်းဖြစ်ပြီးပြက်ဩတလောကလည်းဖြစ်လေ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 ဖြစ်ခွင့်ကိုမရဘူးဖြစ်တာနဲ့ပြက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 ်တာနဲ့ဝိပဿနာညာဝိပဿနာစိတ်ဝိပဿနာပညာခေါ်တယ်အဲ့ဒါဝိပဿနာမဲ့ခေါ်တယ်အဲဒီလိုမြင်နေပြန်တော့လည်းဖြစ်ခွင့်မရအောင်မြင်ပြန်တော့အပေလွတ်တယ်ဒီလိုမမြင်ရင်မလို့သိဘူးဝိပဿနာညာမဟုတ်သေးဘူးဖြစ်တာပြက်တာတွေဒီလိုမြင်နေပြီဆိုရင်ဝိပဿနာညာဝိပဿနာမက်ကိုလေဝိပဿနာညာဝိပဿနာမက်ကနေပြီးတော့လောကုတ္တရာမက်ကိုဒါမှခုနိုင်အဲ့ဒီတော့ဒီအော်အတိတ်ကလည်းငါဖြစ်ခဲ့တယ်ပြက်ခဲ့တယ်အတိတ်ကလည်းမြင်ပြီးပြက်တယ်မြင်ပြီးပြက်သိပြီးပြက်အခုလည်းကြားပြီးပြက်သိပြီးပြက်အခုလည်းနံပြီးပြက်သိပြီးပြက်အခုလည်းစားပြီးပြက်သိပြီးပြက်ထိပ်ပြီးပြက်သိပြီးပြက်တကား၆ပေါက်ကဖြစ်တာပြက်တာဖြစ်တာပြက်တာအတိတ်ကလည်းဖြစ်ပြီးပြက်ခဲ့တယ်အခုလည်းဖြစ်ပဲပြက်တော့အခုဖြစ်ပြက်မြင်နေသေးလို့ရှိရင်အနာကလည်းဖြစ်ပြီးပြက်အောင်ပါလားဩအတိတ်အနာကပြည့်စုံပါကာလသုံးပါရှိတဲ့အ내ကအတိတ်ကလည်းဖြစ်ပြီးပြက်တယ်အခုလည်းဖြစ်ပြက်တော့အနာကလည်းဖြစ်ပြီးပြက်အောင်ပါလားပဲသိပြီရှားပြီဖြစ်ပြက်တာကြီးမြင်တော့မဖြစ်မပြက်တဲ့သဘောကိုရှားတယ်ဘယ်လိုရှားလဲဖြစ်တာပြက်တာကအတိတ်ကလည်းဖြစ်ပြီးပြက်ခဲ့တယ်အခုလည်းဖြစ်တော့ပြက်တော့အနာကလည်းဖြစ်ပဲပြက်အောင်ပါလားမဖြစ်မပြက်တဲ့ဥစ္စာကဘာလဲဆိုပြီးတော့တခါတည်းဓာတ်ကြီးလေးပါယုတ်ပေါ်ကနေပြီးတော့ဝေဒနာဒုက္ခဝေဒနာပေါ်ကနေပြီးရှားကျိတ်ဩတခုပြီးတခုဩနှလုံးသွင်းကျိတ်ဩဖြစ်တာပြက်တာဖြစ်တာပြက်တာဆိုတာမရှိတဲ့တရားပဲရှိတဲ့တရားကဓာတ်ကြီးလေးပါဤသဘောတရားတွေကဘယ်လိုလဲတင်းလိုက်တောင်းလိုက်ထုံလိုက်ကျင်းလိုက်အောင်းလိုက်ကိုင်းလိုက်ကြာလာလိုက်ချွေးတွေကြာလာလိုက်ပူလာလိုက်ဤလာလိုက်လှုပ်လာလိုက်ရွာလာလိုက်ရလာလိုက်ဩဓာတ်ကြီးလေးပါကလည်းပြောင်းလဲနေပါပြောင်းလဲခြင်းသဘောဝလက္ခဏာပဲ
بيان لوي ده ثبوت يا بيت ده بيت ده سوري ما شيء ده يا شيء ده بيسو بان ده يا كا بيان لوي جين يو إي ثبوا لا كنا بيان لوي ده ثبوت يا ده شيء بان ثبوت يا بيان لوي ده ثبوت يا دي واي ثبوا لا كنا بتوه يدا كا لي بيان لوي ده ثبوت يا أبو دا كا لي بيان لوي ده ثبوت يا تيزو دا كا لي بيان لوي ده ثبوت يا وايو دا كا لي بيان لوي ده ثبوت يا بيان لوي ده ثبوت يا بيتا بيتا كا نبي بيان لوي ده ثبوت يا دي واي بيان لوي ده ثبوت يا أيه رو อิสัตตะตันนะก็เปี้ยงล้วยได้มหาพุทธตัจจีนี่ว่าเปี้ยงล้วยได้ผิดตาผิดตาไม่ติดหรอกเว้ยเนี่ยเปี้ยงล้วยได้ตบอเตียนี่ติดกว่าอ๋อผิดตาผิดตาสรุปไม่ใช่ดิอ่ะใช่ดิปิสุบันใช่นี่ดากมหาพุทธปุริยุกก็เปี้ยงล้วยนี่ได้ตบอเตียาดาใช่ป่ะล่ะรู้สิอ๋อเปี้ยงล้วยได้ตบอเตียาตินางาย่ออ๋อยกตะคู่ป้อล่ะมานางาแลญึดตัดเดตบอเตียาป่ะล่ะอ๋อนางาแลเว้ย เตนาปอรุเตเนโลညှို့လိုက်တယ်တောင်းနာပေါ်ရောတောင်းနာညှို့လိုက်တယ်ထုံနာပေါ်ရောအောင်နေလို့ညှို့လိုက်တယ်ကြိုက်တာပေါ်ရောကြိုက်တယ်လို့ညှို့လိုက်တယ်ရှတ်တာပေါ်ရောကြက်တယ်လို့ညှို့လိုက်တယ်ပူတာပေါ်ရောပူတယ်လို့ညှို့လိုက်တယ်အီးတာပေါ်ရောအီးတယ်လို့ညှို့လိုက်တယ်လှုပ်တာပေါ်ရောလှုပ်တယ်လို့ညှို့လိုက်နာငါလဲရုပ်ပြောင်းလွှဲတဲ့သဘောတရားအတိုင်းကနာငါလဲပြောင်းလွှဲပြီးညှို့တတ်တဲ့သဘောနာအိသ
ဒီလက္ခဏာမြင်လိုက်တဲ့တပည့်နဲ့တပဟိတာကြပြန်တော့အော်နာလက္ခဏာယုတ်လက္ခဏာနာငါလက်သဘာဝလက္ခဏာယုတ်ကလည်းသဘာဝလက်သဘာဝလက္ခဏာမြင်သွားတယ်တကြီးလေးပါယုတ်တဏ္ဍမှာသဘာဝလက္ခဏာမြင်တယ်အဲ့ဒီတော့အစ္ဆတသဏ္ဍာန်ကသဘာဝလက္ခဏာပြောင်းလဲတဲ့သဘောတရားပြောင်းလဲညွတ်တတ်တဲ့နာနဲ့ဤသဘာဝလက္ခဏာဒီလက္ခဏာမြင်လိုက်တဲ့တပည့်နဲ့တပဟိတာကြပြန်တော့အော် အစင်းကလည်းပြောင်းလွယ်တဲ့သဘောတရားမြင်တဲ့သဘောတရားကလည်းပြောင်းလွယ်ပြီးမြင်တဲ့သဘောတရားနာငါလည်းပြောင်းလွယ်ညွတ်တတ်တဲ့သဘောတရားအော်မျက်စိပေါက်ကလည်းပြောင်းလွယ်တဲ့သဘောတရားအသံကလည်းပြောင်းလွယ်တယ်အနံ့ကလည်းပြောင်းလွယ်တယ်ရသာကလည်းပြောင်းလွယ်တဲ့သဘာဝလက္ခဏာအတွေ့ကလည်းပြောင်းလွယ်တဲ့သဘာဝလက္ခဏာဓမ္မကလည်းပြောင်းလွယ်တဲ့သဘာဝလက္ခဏာမျက်စိပသာရအကြီးကလည်းပြောင်းလွယ်တဲ့သဘာဝလ
ယူလာလဲပြောင်းလွှဲတယ်ပေါက်တာလဲပြောင်းလွှဲတယ်အဲထိုင်တာလဲပြောင်းလွှဲတယ်အိတ်တာလဲပြောင်းလွှဲတယ်အဲ့ဒါသဘာဝလက္ခဏာပေါ့အဲ့ဒါပါလဲတဲ့ဖယားဟောတာတဲ့သာဘိဓမ္မအနတ္တတဲ့အနတ္တမြင်မျက်စိကလည်းအနတ္တမြင်ပြီသဘောပြောင်းလွှဲတဲ့သဘောတရားတွေမြင်ကုန်ပြီနားပေါက်ကလည်းအသံကလည်းပြောင်းလွှဲတဲ့ကြားတဲ့သဘောတရားလည်းပြောင်းလွှဲညွတ်တယ်ဒါသာပြောင်းလွှဲတဲ့သဘောတရားသိကုန်အဲ
Tapi dama anak dada, payah hot hari dia ala kamu. Tapi anak, tapi dama anak dada, ni mama anak dada masih. Tapi dama anak dada, piang luai ni dia, loga juga jom ni nak. Piang luai dia sebab dia, tapi tu sebab ni tu piang luai ni. Yang si kalau piang luai ni, nak piang luai ni dia, payah hot hari, tapi dama anak dada, tapi dama anak dada kan loga, nak loga, dama loga piang luai ni. Anak dada, ni mama. Eh ni lo faham ni, piang luai ni sebab dia anak dada. Yang lain lah sebab dia anak dah ramai bilik, ke anak dah kan ni bilik, ke mac mac kujar, mac kujar tu. Eh lo, yang lain ramai lo, oh, juga ni yang lain, nangga ni yang lain, juga ni yang lain, nangga ni yang lain juga. Yang ni nangga ni tercari pilih ni dah, bawa ni bilik. Yang ni nangga ni kurang ni, terakhir ni, macam ni cara. Eh, macam sudah main ni dah bobo, aku tu sedih, aku macam tak. Eh, eh lo, piang luai ni dia sebab dia ni, ni jadu, eh lo, logung dia macam aku buat, tapi cuma anak jadu miami, tapi cuma anak jadu dia usah ni bapak, anak jadu sebab dia, jauh sebab nanti bapak miami,
သဘောတရားအနတ္တသူသဘောမြင်တယ်အဲ့တော့သဗ္ဗေဓမ္မအနတ္တလို့ဘုရားဟောအနတ္တဆိုတဲ့ဥစ္စာဘာလဲရုပ်ကဘာလဲအနတ္တသဘောကဘာလဲပြောင်းလဲနေရုပ်သဘောကပြောင်းလဲတယ်ပြောင်းလဲမြင်တယ်ပြောင်းလဲညွတ်တယ်နာငါရောရုပ်ကရောပြောင်းလဲတဲ့သဘောတရားပဲရှိတခုတည်းတယ်အဲ့ဒီတော့ကဲကူးတော့မယ်အနုလောမခင်းမယ်မက်ဆေ့ဖြစ်ချင်တော့အနုတရားခင်းရတယ်အခုသာဂိတတရားကြီးဟာဥပဇင်းတို့ဟိုဘက်ကနေပြီးတော့နတ်ချောင်းကနေပြီးကူးလာကြတယ်ဆေးထုတ်ပြီးပြန်လာတော့သာဂိတတရားကြီးကူးတယ်သာဂိတရောက်ဖို့ဟာကိုနတ်ချောင်းကနေပြီးတရားဟိုငမိုးရိတ်ချောင်းကူးအောင်ပါကဲအနတ္တတော့မြင်ပြီတဲ့အနတ္တမြင်ပြီဆိုတော့ကဲမက်ဆေ့ကြားကြတယ်တရားခင်းမယ်သဘောတရားအော်ရုပ်ကလည်းပြောင်းလဲတယ်နာမ်ကလည်းပြောင်းလဲတယ်နာမ်ရုပ်နှစ်ပါးတစ်ထပ်ချင်းဖြစ်နေပါလားတထတိပြည့်နေတာဘာတော့ဩနာနဲ့ရုပ်နဲ့တထတိပြည့်နေတာနာကလည်းဘာလဲနာကလည်းရုပ်ဝေဒနာသိနေတဲ့သဘောတရားခံစားနေပါလားနာရုပ်နဲ့နာရုပ်နှစ်ပါးတထတိပြည့်နေတာဝေဒနဲ့ခန္ဓာပါလားလို့အဲ့လိုသိအဲ့ဒါဘာလဲမက်ဆေ့ချ်အောင်သဘောလွတ်သွားသဘောလွတ်သွားတော့ပစ္စုပန်ခန္ဓာဖြစ်နေတယ်ဝေဒနဲ့ခန္ဓာဖြစ်ခန္ဓာဖြစ်နေတော့မက်ဆေ့ချ်အောင်ဝေဒနာဘောကဘယ်လိုဝေဒနာဘောလဲမဟာဘုတ်တက်ကြီးလေးပါဘောကတင်းနေဘောတင်းတာလဲပြောင်းလွယ်တယ်လို့မသိတော့ဘူးပြစ္ဆုတ်ပန်တဲတဲ့လေခံစားမှုသဘောအဲနာယုံနှစ်ပါးတထတိဖြစ်နေတာဝတင်တာပေါ်လဲဝေဒနာခန္ဓာတောက်နာပေါ်လဲဝေဒနာခန္ဓာအောင့်လာတာပေါ်လဲဝေဒနာခန္ဓာကြက်တာပေါ်လဲဝေဒနာခန္ဓာချွေးတွေကြလာလဲဝေဒနာခန္ဓာပူတာပေါ်လဲဝေဒနာခန္ဓာအေးတာပေါ်လဲဝေဒနာခန္ဓာလှုပ်တာပေါ်လဲဝေဒနာခန္ဓာဝေဒနာခန္ဓာမျက်စိနဲ့မြင်လိုက်အဆင်းတစ်ခုပေါ်လာလဲဝေဒနာခန္ဓာအသံတစ်ခုခုကြားလိုက်လဲဝေဒနာခန္ဓာအနတ်တစ်ခုနားလိုက်လဲဝေဒနာခန္ဓာရာသာတစ်ခုစားလိုက်လဲဝေဒနာခန္ဓာဓမ္မနဲ့မနှောနဲ့သိလိုက်ပြန်လဲဝေဒနာခန္ဓာပုရုဇေအနှွယ်ပြုတ်သွားပုရုဇေဆိုအနှပ်ဖြတ်လိုက်ပြီးအကုသိုလ်စိတ်တွေကိုမကုသိုလ်စိတ်ကရှိတဲ့ပြစ္ဆုတ်ပံဝေဒနာခန္ဓာကနေရာယူလိုက်တယ်မိမပဲယောက်ျားပဲခွေးပဲကြောင်ပဲကျွတ်ပဲရုပ်ပဲနာမ်ပဲလို့မသိတော့ဘူးသဘောရလို့မသိတော့ဘူးပုရုဇေအနှွယ်ဖြတ်ချလိုက်ပြီပါစိတ်ကနေရာဝင်ယူလိုက်ပြစ္ဆုတ်ပံဝေဒနာခန္ဓာကနေရာယူထားလိုက်ပြီမျက်စိကလည်းဝေဒနာခန္ဓာနားကလည်းဝေဒနာခန္ဓာနှာခေါင်းကတကား၆ပါးဝေဒနာခန္ဓာကနေရာယူလိုက်ပြီတပြည့်စိတ်တွေဖြစ်တော့အဲ့ဒါပါလေမက်ဆေ့အဲ့ဒီမက်ဆေ့တော့ကြားသွားပြီတဲ့ဝေဒနာခန္ဓာဖြစ်နေပြီကဲမက်ဆေ့ကနေပြီတော့ကဲသာဂိတဒရာကူးကြအောင်ဆိုမက်ဆေ့ကြားပြီးရင်ဖို့စိတ်ကူးမယ်မက်ဆေ့တော့ဖြစ်ပြီမက်ဆေ့တော့ကြားသွားပြီတဲ့မက်ဆေ့ကြားသွားတော့ဖို့စိတ်ဖြစ်ရဖို့စိတ်ဖြစ်ရတော့ကဲဝေဒနာခန္ဓာတော့ဖြစ်နေပြီအဲ့ဒီအနုလောမခင်းမယ်ဒရာဖို့စိတ်ဖြစ်အောင်ပါဘို့အနုလောမတရားခင်းတော့ကဲဝေဒနာခန္ဓာကစိတ်ပြောင်းမယ်ဩနာယုနှစ်ပါးတထတိဖြစ်နေတာဝေဒနာခန္ဓာပဲဝေဒနာခန္ဓာဒီဝေဒနာဒီနာမလားလို့ဒီဝေဒနာဘောကကြီးပြောင်းတယ်ဝေဒနာဒီဝေဒနာခန္ဓာကနေပြီးတော့စိတ်ခေပြောင်းလိုက်တယ်ဩဝေဒနာခန္ဓာလက်ဝက်ဝေဒနာခန္ဓာကိုသိတယ်ဝေဒနာခန္ဓာကဝေဒနာကိုစိတ်ပြောင်းလိုက်ဝေဒနာကနေပြီးတော့နာမ်စိတ်ပြောင်းလိုက်ဝေဒနာကနာမ်စိတ်ပြောင်းပြီးတော့ခင်းလိုက်တယ်တရားဝေဒနာဒီနာနာဤသဘောဘာလို့တတ်တယ်လဲသူသဘောကြိတ်ဩသူသဘောကြိတ်တော့ဘုရားကဒုက္ခသုခလောက်နာသဘောကြိတ်လိုက်တယ်ဩနာဟာဗဟိတအာယုံကအာယုံ၆နဲ့တက်ခဲ့လိုက်တဲ့အချိန်ခါလဲအဆင်းကဒုက္ခခံစားတယ်ဓာတ်ကြီးလေးပါဖောက်ပြန်တတ်တယ်ဒုက္ခခံစားတယ်နံတရားဟာဒုက္ခသုခခံစားတယ်ဒုက္ခလို့သိလိုက်ရင်ပြင်ဒေါသဖြစ်မယ်သုခကိုသိလိုက်ရင်လောဘဖြစ်မယ်ဒုက္ခလည်းမရှိသုခလည်းမရှိပြစ္ဆုတ်ပန်စိတ်ကလေးကဘာစိတ်လဲလို့သိရတဲ့အချိန်ကပြစ္ဆုတ်ပန်စိတ်ကလေးကခံစားတဲ့သဘောတစ်ခုလေးရှိတော့ပုံသိဖြစ်သွားဩလက္ခဏာသိဖြစ်သွားတယ်သဘာဝလက္ခဏာကနေပြီးသာမြင်ညလက္ခဏာနာဣလက္ခဏာသာမြင်ညမြင်သွားအဲ့တော့ဖို့သိဖြစ်သွားတယ်ဒုက္ခလည်းမရှိဘူးဝေဒနာခန္ဓာလည်းမရှိတော့ဘူးယုံသဘောနာသဘောလည်းနာယုတ်လည်းလွတ်သွားပြီဖြစ်ပြက်လည်းဝိပဿနာညာဝိပဿနာစိတ်လည်းမရှိတော့ဘူးဘာစိတ်ပြင့်နေလဲပြစ္ဆုတ်ပံကပရိမျက်စိတကနာတကနှာခေါင်းတကပါးစပ်တကကိုယ်တကမနောတကတကား၆ပေါက်ကအာယုံကအာယုံ၆နဲ့တက်ခဲ့တိုင်းတက်ခဲ့တိုင်းမျက်စိနဲ့မြင်လိုက်အစင်းတစ်ခုပေါ်လာလဲပြစ္ဆုတ်ပံတက်တယ်လေဖြစ်ထားလည်းမရှိပြက်ထားလည်းမရှိခန္ဓာလည်းမမြင်တော့ဘူးယုံနာလည်းမမြင်တော့ဘူးပြစ္ဆုတ်ပံတက်တယ်လေနာဣလက္ခဏာသာမြင်ညလက္ခဏာနာဣလက္ခဏာခံစားတဲ့သဘောအတန်တစ်ခုကြားလိုက်လဲခံစားတဲ့သဘောအနတ်တစ်ခုနားလိုက်လဲခံစားတဲ့သဘောရာသာတစ်ခုစားလိုက်လဲခံစားတဲ့သဘောအတွေ့တစ်ခုထိလိုက်လဲခံစားတဲ့သဘောဓမ္မတစ်ခုသိလိုက်လဲခံစားတဲ့သဘောယူတာလဲခံစားတဲ့သဘောပောက်တာလဲခံစားတဲ့သဘောလှမ်းလိုက်တာလေးလဲခံစားတဲ့သဘောချလိုက်တာလေးခံစားတဲ့သဘောထိုင်တာလဲခံစားတဲ့သဘောအိပ်လိုက်တာလဲခံစားတဲ့သဘောအီကိုဓမ္မတစ်ခုလဲတည်သွားပါပြီဗျာအဲ့ဒီတော့မှမျက်စိတကနားတကနှာခေါင်းတကပါးစပ်တကကိုယ်တကမိမပဲယောက်ျားပဲခွေးပဲကြောင်ပဲမရှိတော့ဘူးမျက်စိကနေပြီးတော့ဟောမိစ္ဆာဒိဋ္ဌိပြုတ်ပြီးသမာဓိလေးဖြစ်နေတော့သီလသာသနာသမာဓိသာသနာပညာသာသနာသာသနာသုံးနဲ့တည်သွားတယ်ယရဏသုံးပါးလေးရှိသွားသ
تيلا سادنا تماري سادنا بينيا سادنا تيلا سادنا أبو أشوف تلي لو مني يا بابو بلو أمي تيلا سادنا تماري سادنا بينيا سادنا سادنا زوجي تي دوا باجو تي دوا تلي لي سامينيا لكن أمي دوا بي نيجي بابا نبيرو أدي تيلا أدي سيدا أدي بينيا تما وايا ما تما تدي تما تماري فيا هوتال أدي سيدا بيلاي تكا بالي تماري هو အထိုးတယ်လှုပ်ထိန်နေရတဲ့သီလာမျိုးမဟုတ်ဘူးအထိသီလာကအထိုးတယ်လှုပ်ထိန်အောင့်ထိန်ရတဲ့သီလာမဟုတ်ဘူးမျက်စိဘောက်ကအောင့်ထိန်ရတဲ့သီလာမဟုတ်ဘူးနှာခေါင်းဘောက်ကအောင့်ထိန်ရတဲ့သီလာမဟုတ်ဘူးနှာခေါင်းဘောက်ကအောင့်ထိန်ရတဲ့သီလာမဟုတ်ဘူးမက်စိတ်ဖို့စိတ်ဆိုတာဒါမဲ့ရထားတဲ့ပုံကအထိုးတယ်လည်းအောင့်ထိန်တဲ့သီလာမဟုတ်ဘူးအောင့်လုံးကြီးမဖြစ်ဘူးတချို့ကအောင့်လုံ
နေလို့ပြေစုံပန်တက်တယ်လေမပြောင်းမလွှဲတော့ဘူးအေးကောတမောတခုတည်းတည်တယ်မျက်စိရဲ့အဆင်းတစ်ခုပေါ်လာလဲမပြောင်းတော့ဘူးခံစားတဲ့သဘောအသံတစ်ခုပေါ်လာလဲမပြောင်းတော့ဘူးခံစားတဲ့သဘောအနတ်တစ်ခုပေါ်လာလဲခံစားတဲ့သဘောရာသာတစ်ခုစားလိုက်လဲဂျိုးတဲ့ချင်းတယ်လို့မရှိတော့ဘူးခံစားတဲ့သဘောနာမ်ဖြစ်ပြဆုံးသွားအဲ့ဒါပါလေတဲ့အေးကောတမောတခုတည်းတည်အဋ္ဌိစိတ်တဖြစ်တော့အဋ္ဌိသီလလုံပြီးသားတက္ကသိုလ်ကအိန္ဒြိယသံဝရသီလလုံပြီးသားအထုံးတလဲလုတ်ပြီးထိနေရတဲ့သီလမျိုးမဟုတ်ဘူးဗျအဋ္ဌိသီလတဲ့အဋ္ဌိစိတ်တအဋ္ဌိပညာတဲ့ဟုတ်အဋ္ဌိစိတ်တဖြစ်လိုက်တဲ့တပြိုင်တည်းအဋ္ဌိပညာပါဖြစ်တာဘယ်လိုပညာလဲဩမျက်စိကနေပြီးတော့ရာဂစိတ်လည်းမဖြစ်တော့ဘူးဒေါသစိတ်လည်းမဖြစ်တော့ဘူးမောဟစိတ်လည်းမဖြစ်တော့ဘူးငါဒါဒီမရှိတော့ငါမျက်စိပေါက်ကနေပြီးငါအပေသန္တရာအပေပြီးငါလွတ်ပြီးကျင်းစီငါလွတ်ပြီးဆိုတော့သိနာပေါက်ကလည်းအတန်တစ်ခုကြားလိုက်တဲ့အချိန်ကငါအပေလေးပါမကြောက်ရောက်တော့ဘူးနှာခေါင်းနဲ့အနားနဲ့ထိမှန်လိုက်တဲ့အချိန်ကငါအပေမကြတော့ဘူးလျှာနဲ့ရသနဲ့စားလိုက်တဲ့ကအပေမကြတော့ဘူးကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့ကအပေမကြတော့ဘူးမနှောနဲ့ဓမ္မနဲ့ပေါင်းစုံလိုက်တဲ့ကအပေမကြတော့ဘူးဆိုတော့အဲ့ဒီလိုသိတာဗျအရိယာများဟာအဲ့ဒါဒီလိုအရိယာစိတ်တွေကိုအရိသီလအရိစိတ်တာအရိပညာသာသနာသုံးရတည်နေတဲ့ပုဂ္ဂိုလ်စိတ်ကလေးဒီလိုဖြစ်နေတာပုရုဇဉ်ပုဂ္ဂိုလ်ကသိနိုင်သိကောင်းပါစိတ်ကစိတ်အဲ့ဒါအဲ့တော့ပုရုဇဉ်ပုဂ္ဂိုလ်ကသူလုံးကားလို့ထင်းနေလို့ပြောပါရောဗျာအဲ့တော့သာကိတကတက္ကရာကမကြီးတွေအဲစိတ်တွေကိုမသိကောင်းဘူးနော်အဲ့ဒါအရိယာများသွားပြီးတော့အဲမောဋ္ဌာရီများပြောလိုက်ပြီးလေးပဲထောက်ပြီးတော့ငါသံလွင်မြက်ထဲဆင်းသွားမယ်ငါးတွေဖြစ်ကုန်မယ်ဘာကြောင့်လဲတဲ့ကိုယ်လည်းဘာမှမလုပ်ဘဲနဲ့မသိဘဲနဲ့များမပြောနဲ့ဝစီကိတာကံဒီပါဒီမလုပ်နဲ့ဝစီဘေကတကံဒီထိုက်ကုန်မယ်အဲ့တော့အခုလာရောက်တုံးရောက်ခါဟောအဋ္ဌိသီလအဋ္ဌိစိတ်တအဋ္ဌိပညာသာသနာ300တီပါတယ်လို့ဘာကြောင့်သာသနာ300တီလဲတဲ့ကဘာလာတန်းကျက်တဲ့ကအယူမအမမမိစ္ဆာဒိဋ္ဌိကြီးပြုတ်သွားမိမလည်းမမြင်ဘူးယောက်ျားလည်းမမြင်ဘူးမိစ္ဆာဒိဋ္ဌိပြုတ်သွားတော့သမာအတိလေးကျက်သမာမိစ္ဆာရဲ့သမာရဲ့အတ္တရဲ့အတ္တဒိဋ္ဌိတဲ့သမာဒိဋ္ဌိတဲ့ဒိဋ္ဌိကြီးပဲရှိတာကိုသိတာကဘာလဲတဲ့သမာပစ္စုပ္ပန်ရှိတယ်ဟာမရှိတာကိုသိတာကမိစ္ဆာမိစ္ဆာဒိဋ္ဌိမရှိတော့ပါဘူးမျက်စိပေါက်ကလည်းနာဘောက်ကလည်းမရှိတော့ဘူးအဲ့ဒါကြောင့်မလို့ကြိုးစားအထောက်ကြမယ်ဆိုလို့ရှိရင်တရားဓမ္မများယရနာ၃ပါးတည်ပါတယ်ဘယ်လိုယရနာလဲလောကုတ်တရားနယ်ကသီလသာသနာသမာဓိသာသနာပညာသာသနာဖယားကြိုင်နေတဲ့ဥစ္စာကတရား၆ပောက်ကအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းသီလသာသနာလည်းတည်ရမယ်သမာဓိသာသနာလည်းတည်ရမယ်ပညာသာသနာလည်းတည်ရမယ်ဒီလိုတည်မှအဘယ်တကားပိတ်ကြမယ်ဒါကတစ်ဆင့်ပဲရှိသေးတယ်အဲခန်းစားတဲ့ခန်းစားတဲ့အဲ့ဒီလိုသိလိုက်တော့တက္ကသိုလ်ပေါက်ကအာယုံကအာယုံ6နဲ့ဒါနံပြက်ပဲရှိသေးတယ်အာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းဖျားဟော်ထားတယ်ကာယသရိပထံကာယနုပသနာဆိုတော့အဲ့ဒီတော့တက္ကသိုလ်ပေါက်ကအာယုံကအာယုံ6နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းနံအသင်းတစ်ခုပေါ်လာတဲ့နံဤခန်းစားမှုသဘောလေးသိလိုက်တာကာယသရိပထံခန်းစားတဲ့သဘောလေးအပြက်သဘောလေးသိလိုက်တာကကာယနုပသနာအတန်နဲ့နားနဲ့ထိမှန်လိုက်တဲ့အချိန်ကအတန်ရုပ်ပေါ်ကိုခံစားတဲ့လက္ခဏာလေးသိလိုက်တာကာယသတိပဋ္ဌာန်ခံစားတဲ့သဘောလေးအဲချုပ်သွားတဲ့သဘောလေးသိလိုက်တာကကာယ ानु ပါဒနာအပြစ်သဘောလေးသိရလျားနဲ့ရတာနဲ့တကား၆ပေါက်ကအာယုံကအာယုံ၆နဲ့တိုက်ခိုက်တိုင်းတိုက်ခိုက်တိုင်းကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်ပြီအဲဘာကြောင့်ကာယသတိပဋ္ဌာန်ကာယ ानु ပါဒနာဖြစ်လဲတဲ့ပညာဖြစ်သွားပြီငါမျက်စိပေါက်ကလည်းအပေလေးပါဘယ်တော့မှမကြတော့ဘူးပညာဖြစ်တယ်။နားပေါက်ကလည်းပညာဖြစ်ပြီနှာခေါင်းပေါက်ကလည်းပညာဖြစ်တယ်။လျှာပေါက်ကလည်းပညာကိုယ်ပေါက်ကလည်းပညာမနှောကလည်းပညာအဲ့ဒီပညာဖြစ်သွားတော့သ
ဒါကြောင့်မလို့သောတာပန်များကငါအပေလေးပါးကြမဲ့စိတ်တွေငါမဖြစ်တော့ဘူးအကုသိုလ်စိတ်တွေအကျွမ်းမဲ့မက်ကသတ်လိုက်ပြီသမုတ်စေတာတဲ့သမုတ်စေတာဆိုတာအကျွမ်းမဲ့သတ်ပြီးပြီမရှိတော့ဘူးအဲ့ဒါပါလေတဲ့သောတာပန်တို့ဤနာဤလက္ခဏာပြစ္ဆုတ်ပန်တဲတယ်လေးခံစားတဲ့သဘောတစ်ခုတည်းတည်နေအဲ့ဒါဖလားသမာပါခေါ်တယ်သောတာပန်နိရောဓမဝင်နိုင်ဘူးအဘိညာဉ်ရမဝင်နိုင်တယ်သရဂံလည်းမဝင်နိုင
ကျွန်တော်တို့ကအဘိညာဉ်မရဘူးဖလားသမာဘဝင်တယ်အဲ့တော့တချို့ကသောတာပန်တွေအခုပုဂ္ဂိုလ်တွေပုဂ္ဂိုလ်တွေသောတာပန်တွေမဖြစ်သေးဘဲနဲ့ဖလားသမာဘတွေညောတာသမာဘတွေဝင်လာများတယ်အဘိညာဉ်လည်းမရဘဲနဲ့အဘိညာဉ်ဆိုတော့မြေရှုမိုးပြန်တယ်အဲ့တော့ဆရာမားတွေနဲ့တွေ့ကြမှာဆိုလို့ကဲအခုတော်လဲတော်လောက်ပါဦးဇင်းအလုံးသမားပြအပြောသမားမဟုတ်ဘူးအဲ့တော့အလုံးလုံးမှကြိုက်တယ်အလုံးမလုံးတဲ့
ပြီးပါလေသားနဲ့သာသနာကြောခိုင်းသွားပြီဆိုကိုကျိုးနဲ့အဲ့တော့ဦးဇင်းကလာပြီးတော့သာခေတ္တတရားတော်မတွေသူများတဲ့သာအောင်ကိုလာပြီးတော့ဒီမှာပြနေတာအဲ့ဒါလုံရင်လုံကြမလုံလို့ရှိရင်လည်းဦးဇင်းကလက်မြောက်ပါပဲဗျာဒါတော့မတတ်နဲ့ကိုမှမပိုင်ဘူးအဲ့တော့အခုလာရောက်တဲ့တရားတော်မတွေကိုမနှုတ်သတ်တာဒုံလဘရာခဲ့သောတရားလူရဲလို့ဖြစ်ပါတယ်လို့ညှက်စွာဖရားနဲ့သာသနာနောက်ပိတ်ဆုံးနဲ့ပြီးပါတ
نعم بيرو ميسي دغا نارغا نخون دغا بزا دغا كو دغا منو دغا دغا 6 باو ايون غا ايون 6 نه تايك كاي تاين تايك كاي تاين تيلا ساذنا تماري ساذنا بينيا ساذنا ساذنا 300 تي ناين يا با دي تري